ဒီပေါ်ပိုင်းထဲမှာဆိုလို့ရှိရင်ဒီကိုယ့်ရဲ့ဒီ function လေးတွေကို video editing software ဖြစ်တဲ့တခြား software တွေလောက်အများကြီးသိသုံးလို့မရအောင်သူ့မှာပေးထားတဲ့ function တွေလောက်ပဲကျွန်တော်တို့ကသုံးလို့ရတယ်အဲ့တော့ဘာတွေသုံးလို့ရှိရင်သူ့ကို charisma မှာနည်းနည်းဒီအလင်းတွေချိန်တာမျိုးတွေဒါအလင်းကိုအမှောင်ညင်တာမျိုးတွေဒီလောက်ပဲကျွန်တော်တို့သုံးလို့ရတယ်နောက်ဘာလဲဆိုရင်တစ်ခုရှိတာကသူ့ cut ဒီပိုင်းပေါ့ဆိုပါတော့ဒီမှာအခုသူ့ format video right click video မှာclick ထောက်ပြီးတော့ format video လို့လည်းထောက်ပြီးတော့လည်းကြည့်လို့ရတယ်လို့အပေါ် menu bar မှာ format ဆိုတာလည်းရှိတယ်ဘယ်ညာဘက်မှာလည်း format video ကလည်းဆိုလည်းရှိအဲ့တော့ video ကိုကျွန်တော်တို့ကဒီဘက်ညာဘက်မှာဆိုလို့ရင် format video လေးပေါ်လာလို့ရှိရင် video ကို brightness လောက်ထိအမြင့်ထားမလဲကိုထားခြင်းတဲ့အမြင့်ကိုထားလို့ရပါတယ်ဟုတ်နော်ဒီ brightness အလင်းရောင်အရင်ကြီးလင်းလို့ရှိရင်လည်းမှောင်သွားမယ်ဘာမှမမြင်ရဖြစ်သွားဘူးအဲ့ဒါတော့ဒါ setting ချိန်တာပေါ့ contrast စသည်အဖြစ်ဒီမှာကိုထားခြင်းတဲ့ဒီcontrast color ဘယ်လောက်ထားခြင်းလဲဆိုတော့ထားလို့ရတယ်ဒါ video ကိုအကြမ်းမြင့်အပြင် video editing လုပ်တာပေါ့crop လုပ်ချင်လားကိုရဲ့ crop ကအခု width height offset စသည်အပြင် degree ဘယ်လောက် crop position ဘယ်လောက်ထားမလဲဆိုတာကိုဒီရဲ့ဒါကတော့ minimize maximize လုပ်တာပေါ့နော်အဲ့ဒါကို crop လုပ်တာဖြစ်ပါတယ်အဲ့တော့ဒါကတော့သူ့မှာပါတဲ့အခြေခံကြတဲ့ဟိုပါလေးပေါ့အများသောအားဖြင့်ကျွန်တော်တို့သုံးတာကဒီ video ကို PowerPoint ထဲမှာကောက်ပြီးထည့်လိုက်တယ်ထည့်ပြီးလို့ရှိရင်သူ့ကို trim လုပ်ချင်တာမျိုးတွေအဲ့တော့သူလုပ်ချင်တာကကိုပြချင်တာကကို trim လုပ်ချင်တဲ့ပိုင်းလေးကတော့ဒီပိုင်းလေးကိုပဲဆွဲပြီးတော့ထည့်ချင်တယ်ဆိုလို့ရှိရင်ဒီမှာလာပြီးတော့မှ edit ပြန်လုပ်ပြီးတော့မှကိုကဒီပိုင်းလေးကိုပဲ trim လုပ်ပြီးတော့ထည့်ချင်တယ်ဆိုလို့ရှိရင်နားထောင်ကြည့်တော့မှကျွန်တော် okay ဆိုပြီးတော့မှထည့်လို့ရပါတယ်တော့ဒါအခုကျွန်တော်ဖြတ်လိုက်တဲ့ trim လုပ်လိုက်တဲ့အပိုင်းလေးပေါ့အဲ့ဒီ video file လေးကိုကိုက trim လုပ်လိုက်ပြီဆိုလို့ရှိရင်နည်းနည်းတော့ဟိုပါပေါ့ load လေးတစ်ချက်စောင့်ပြီးပါသူ trim လုပ်နေလို့အဲ့တော့ဒီနေရာမှာဆိုလို့ရှိရင် PowerPoint မှာ video ကိုကတခါလေ ready made အရင်ဆုံးဖန်တီးထားရတယ်ဖန်တီးထားပြီးသား video ကို PowerPoint ထဲမှာလာပြီးတော့ insert ထည့်ခြင်းဖြစ်တယ်အဲ့တော့အဲ့ဒီ video ကိုက originally ဒီ resource ဟိုကနေ internet ကနေပဲဖြစ်ဖြစ်ကိုဖန်တီးထားမှာဖြစ်ဖြစ်ထည့်ခြင်းတယ်ဆိုလို့ရှိရင်ဒီမှာလာထည့်အဲ့လိုမျိုး video တခုဖန်တီးဖို့ဆိုလို့ရှိရင်ကျွန်တော်တို့က Camtasia ဆိုတဲ့video editing software ကိုသုံးမယ်ဒါမှမဟုတ်ရင် OBS ဆိုတဲ့ video editing software ကိုသုံးမယ်အဲ့တော့တစ်ခုခုနှစ်ခုတည်းကတိုက်တာတစ်ခုသုံးလို့ရတယ်ပေါ့နောက်ပိုင်းကိုယ်စီမှာလည်းတခြားသော video editing software တွေသုံးမယ်ဆိုရင်သုံးလို့ရပါတယ်ဘာလို့ဒီနှစ်ခုကိုညှို့တာလဲဆိုလို့ရှိရင် Camtasia ဒီနည်းနည်းတော့ဒီ portable ဖြစ်တယ်ဆိုပေမဲ့ set အနေထားရဆိုလို့ရှိရင်တော့ကျွန်တော်တို့နည်းနည်း set ကလေးဟို processor i5 အမြင့်လောက်ကိုသုံးတော့သူကတော့ load မဖြစ်ဘူးပေါ့နော်အဲ့ i5 အမြင့်လောက်သုံးလိုက်လို့ရှိရင်တော့အဆင်ပြေပါတယ်Camtasia က OBS ထက်စာရင်ပို့ပြီးတော့နည်းနည်း load တော့ရှိတယ်ဒါကောင်နည်းနည်းကြာနေပါနော်အဲ့တော့ဒီမှာ PowerPoint ကိုကျွန်တော် intro အနေနဲ့ video ကိုထည့်ပြောရတဲ့အကြောင်းရင်းဒီကိုယ့်ရဲ့ဒီသင်ခန်းစာပဲဖြစ်ဖြစ်ကိုသင်ကြားမဲ့အကြောင်းအရာပဲဖြစ်ဖြစ်အဲ့ဒါဆိုလို့ရှိရင်ကိုယ့်ရဲ့ဒီဖန်တီးထားတဲ့ Camtasia နဲ့ဖန်တီးထားတဲ့ video editing လေးကို PowerPoint ထဲမှာလာပြီးတော့မှပေါင်းထည့်လို့ရတယ်ဆိုတဲ့အကြောင်းလေးကိုပြောချင်တာပါနောက်တစ်ခုက Camtasia မှာဒီနောက်ထွက်တဲ့ version တွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့သူကဟိုဖြစ်တယ်license version နဲ့လာတယ်အရင်2090 software ကတော့ကျွန်တော် credit တစ်ခါလေးဖြည့်ထားပြီးသားသုံးလို့ရတယ်သူ့ကို software တင်တာကတော့လွယ်လွယ်ကူကူပါပဲ installation next day နဲ့သွားလိုက်ရုံပဲဒါပေမဲ့သူကနည်းနည်းလေး loading ရှိတယ် OBS ဆက်ဆိုင်တင်ပြီးတော့လို့ရှိရင်ကိုယ့်ရဲ့ set ထဲမှာဒီမှာ Camtasia 2090 Camtasia recorder 2090ဆိုပြီးတော့ပေါ်ပါတယ်ဟုတ်သူ့ကိုတင်ပြီးတိုက်လို့ဆိုလို့ရှိရင်လည်းပဲကျွန်တော်တို့ကဘယ်မှာလာပြီးတော့ plugin လာပေါ်လဲဆိုရင်ဒီ Camtasia ဒီ PowerPoint မှာတခါတည်းပဲလာပေါ်ပါတယ်PowerPoint ကိုတခါဖွင့်လိုက်လို့ရှိရင်သူ့မှာအခုအပေါ်က menu bar လေးမှာ add in ဆိုတာမျိုးပေါ်ပါတယ်အဲ့ဒီအပေါ်က menu bar လေးမှာ plugin တွေနဲ့သူက Camtasia တခါလေးတန်းပေါ်တယ်ဘာသဘောလဲဆိုလို့ရှိရင်ကိုယ့်ရဲ့သင်ခန်းစာတွေကိုက presentation တွေလုပ်ရမယ် seminar တွေလုပ်ရမယ်ဆိုလို့ရှိရင်ဒီဟာတွေကိုတခါလေး video file နဲ့ record လုပ်ထားခြင်းနဲ့ဆိုလို့ရှိရင်ဒီမှာလာပြီးတော့မှ record ဆိုပြီးတန်းပြီးတော့နှိပ်လိုက်တာနဲ့ဒီကိုယ့်ရဲ့အကြောင်းအရာလေးကိုသူက record ပြီးလုပ်နေမှာပေါ့ဒါအရင်ဆုံး record လုပ်မယ်အဲ့တော့ record ဆိုတော့ကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်အခုစပြီးတော့မှ click to begin recording ဆိုတာမျိုးနှိပ်လိုက်လို့ရှိရင်စပြီးသူ record လုပ်နေမယ်ဒါက Camtasia ကို software တင်ပြီးသွားပြီတော့မှကျွန်တော်တို့ဒီ PowerPoint ကနေတစ်ဆင့် plugin သူက auto ဝင်သွားတယ်တဲ့ကြောင့်အဲ့ဒီကနေ recording ကိုစမယ်ဒါ microphone ကိုဆန်းတာပေါ့နော်အခုကျွန်တော် click to begin ဆိုနှိပ်တာနဲ့သူဒီစပြီးတော့မလုပ်နေလဲဆိုလို့ရှိရင် recording လုပ်နေပြီဘာကိုပဲ recording လုပ်တာလဲဆိုလို့ရှိရင်ဒီ PowerPoint file ကိုပဲ recording လုပ်တာကိုယ့်ရဲ့ဒီကွန်ပျူတာမှာရှိတဲ့ screen ကြီးတစ်ခုလုံးကြီးကို recording မလုပ်ကျွန်တော်တို့အခုသက်ဆိုင်ရာအခုဒါလေးတွေကိုအကြောင်းအရာလေးတွေကို slide ချင်းစီစာလေးတွေချင်းသွားတယ်အဲ့တော့သင်ခန်းစာတွေကျွန်တော်တို့အခုဘယ်နေရာမှာအသုံးကြမလဲဆိုတော့ learning management system ကိုယ့်ရဲ့ cloud platform တစ်ခု website ပေါ်မှာတက္ကသိုလ်ကျောင်း website ပေါ်မှာကိုသင်ထားတဲ့ဘာသာရပ်လေးတွေကို chapter လိုက်
section လိုက် section လိုက်လေးကိုခွဲပြီးတင်နေတယ်ဆိုလို့ရှိရင်ဒါမျိုးလေးနဲ့ကျွန်တော် sharing လုပ်တယ်ပေါ့နော်အခုဆိုလို့ရှိရင်ပြီးသွားပြီ escape နှိပ်လိုက်မယ် escape နှိပ်လိုက်လို့ရှိရင် keyboard ကနေ escape key ကိုနှိပ်လိုက်လို့ရှိရင်သူဒီအခုဆက်ပြီးတော့မှ continuous recording ဆက်လုပ်မှာလား stop recording လုပ်မှာလားရက်လိုက်တော့မှာလားပေါ့ကျွန်တော်ကဆက်ပြီးလုပ်ဆရာရှိတယ်ဆိုလို့ရှိရင် continuous recording ဆိုဆက်လုပ်လိုက်မယ်လုပ်လို့ရှိရင်ကိုယ့်ရဲ့ပေါ်ပိုင်းမှာဆက်ပြီးတော့နောက်ထပ် slide တွေကိုဆက်ပြီးတော့ recording လုပ်သွားရုံအဲ့လိုမှမဟုတ်ဘူးကျွန်တော်ကရက်လိုက်ချင်တယ်ဆိုလို့ရှိရင် stop recording ဒီ recording ကတော့ပြီးသွားပြီပေါ့အဲ့ recording ပြီးသွားပြီဆိုလို့ရှိရင်ဒီ recording ဒီဘာနဲ့သွားစိတ်မှာလဲဆိုလို့ရှိရင် PowerPoint နဲ့ video file တွေကိုရှင်းပြလိုက်တယ် slide ချင်းစီ Camtasia ဆိုတဲ့ file site နဲ့သူကတော့ Camtasia က T-Smith ဆိုတဲ့ website ကနေပြီးတော့မှ produce လုပ်ထားတယ်သူ့ရဲ့ extension file တွေက TREC ဆိုပြီးတော့မှကျွန်တော်တို့သိမ်းတယ်TREC လို့သိမ်းတယ်အဲ့တော့လမ်းကြောင်းကတော့ကိုကထားခြင်းတဲ့လမ်းကြောင်းကိုရွေးလို့ရပါတယ် default အနေနဲ့တော့ document Camtasia ဆိုတဲ့ folder အောက်မှာထားလို့ရတယ်ကျွန်တော်အခုဒါက DEST tab ဆိုလို့မှဘာနဲ့ဝင်သွားမလဲဆိုတော့ TREC နဲ့ဝင်မှာနော်ဘာလို့လဲဆိုလို့ရှိရင်အဲ့ TREC ဒီဒီ T-Smith ရဲ့ recording ဆိုတဲ့အတူကောင်လေးပေါ့နော် extension file extension တွေ save လိုက်မယ် save လိုက်လို့ရှိရင်ဒီလိုလေးပေါ်လာမယ်ပေါ်လာလို့ရှိရင် produce your recording တခါတည်းဒီ PowerPoint ကိုမပြင်မစင်တော့ဘဲနဲ့ခုနပြောတဲ့အတိုင်းပဲထုတ်လိုက်တော့မှလားဆိုတော့တော်တော်များများတော့အဲ့လိုမျိုးထုတ် click ထုတ်ခဲရှိပါတယ်တန်းထုတ်လိုက်ရင်အဆင်ပြေချောရင်တန်းထုတ်လိုက်တော့ okay ဆိုလို့ရှိရင်ကျွန်တော်ကသူကဗာလဲတန်းထုတ်ဖို့အတွက် file type ကိုရွေးခိုင်းလိမ့်မယ်အဲ့လိုမဟုတ်နဲ့ကျွန်တော် edit your recording ကျွန်တော်ရဲ့ recording ကို edit လုပ်ချင်တယ် Camtasia မှာသွားပြီးတော့လုပ်အောင်မယ်မကြိုက်သေးဘူးပေါ့နော်အဲ့တော့အဲ့ရမျိုးဆိုလို့ရှိရင်ကျွန်တော် okay ဆိုပြီးနှိပ်လိုက်လို့ရှိရင် Camtasia ကိုသွားပြီးတော့မှဖွင့်မယ်တောက်ပြီးတော့ဖွင့်ပြီးတော့မှဝင်မယ် okay ဆိုပြီးနှိပ်လိုက်လို့ရှိရင်ကျွန်တော်တို့တွေရဲ့ဒီ software ခုနတင်ထားတဲ့ set မှာတင်ထားတဲ့ဒီ Camtasia ဆိုတဲ့ဟောဒီအစိမ်း icon လေးပေါ့ဒါလေးကပွင့်လာမှာဒါပေမဲ့ तू ပွင့်လာဘူးကနည်းနည်းလေး loading လေးခဏစောင့်ဒါကတော့အခုကျွန်တော် PowerPoint ကနေတစ်ဆင့်ဘာလုပ်တာလဲဆိုလို့ရှိရင်ဖွင့်လိုက်တာနော်စစရင် Camtasia နဲ့ direct တန်းပြီးတော့ဖွင့်နေတယ်ဆိုလို့ရှိရင် Camtasia recorder ဆိုတဲ့2090ဆိုတဲ့ Camtasia recorder လေးကိုအနီရောင် icon လေးကိုနှိပ်လိုက်လို့ရှိရင် तू က record ဆိုတာနောက်တစ်ပိုင်းကျွန်တော် record လုပ်တာပြပါအခုကျတော့ခုနကျွန်တော် edit လုပ်မယ်လို့ပြောလိုက်တာကျွန်တော် PowerPoint ကို edit လုပ်မယ်လို့ပြောလိုက်တဲ့ကြောင့်မလို့ဒီမှာလာပြီးတော့မှဝင်သွားပြီပေါ့နော်ဒါကသူက Camtasia ကနေဝင်လုပ်လိုက်တာပေါ့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီကောင်လေးကိုခဏပိတ်လိုက်မယ်yes လုပ်လိုက်မယ် save လိုက်နော်ဘယ်မှာ save မှာလဲဆိုတော့ဒီကောင်ကျတော့ဒီခုန file type ဒီ TREC ဆိုတဲ့ file type ဒီကျွန်တော်တို့ PowerPoint ရတော့၎င်းဒါမှမဟုတ်ဒီ Camtasia ကို record လုပ်လို့ပြီးလို့တော့ကောင်တဝက်တစ်ပြက်တော့၎င်းသူ့ရဲ့ဒီ Camtasia ရဲ့ T-Smith ဒီမပြင်မစင်ရတဲ့အကျန်း raw file ပေါ့နော် Camtasia software နဲ့ဖွင့်ကြည့်လို့မှရတဲ့ raw file လေးတခုဒီကောင်လေးလည်းပဲအဲ့လိုပဲသူကကျတော့ project file တခုအနေနဲ့ folder အနေနဲ့တိစောက်ပြီးတော့အဲ့ဒါလေးကကျွန်တော်အခုTEST text test 1ပေါ့ test 1 with PPT ကနေဓာတ်ရိုက် install ဓာတ်ရိုက် record လုပ်ပြီးတော့မှကျွန်တော်ဆန်းထားတဲ့ဟာလေးအဲ့ဒါလေးကျွန်တော် save လိုက်မယ် save လိုက်တယ်ဆိုရင်ကိုယ့်ရဲ့ဒီ directory ရှိတဲ့ဟာလေးပေါ့ folder လေးရှိတဲ့ဒီပါကျွန်တော်တို့ကတော်တော်များများတော့ document Camtasia သူ software တင်လို့ရှိရင် Camtasia ကျွန်တော် Camtasia ဆိုတဲ့ဟာလေး folder လေးတွေကိုရောက်တော့မယ်အဲ့ဒီထဲမှာခုနကျွန်တော်ဒီ text ဆိုတာဒီဘာလဲဆိုလို့ရှိရင်ဒီ PowerPoint ကနေ record လုပ်ထားတဲ့ raw အကျန်းလေးဒီဟာလေးပေါ့နော် raw အကျန်းလေးဆိုတော့အဲ့ဒီကောင်လေးကျွန်တော်ဖွင့်ကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီ PowerPoint ကနေပြီးတော့ raw အကျန်းလုပ်ထားတဲ့ဟာလေး file လေးပေါ်လာဒီမှာကျတော့ test 1 with PPT Camtasia နဲ့ချိန်တဲ့ဟာCamtasia ဆိုတဲ့ project file လေးတခုစီကိုသူကရောက်သွားပြီ။ဒီနေ့အပြင်ပုံစံမတူတော့ဘူး Camtasia နဲ့ update လုပ်လို့ရတယ်။တကယ်တမ်းကျလို့ရှိရင်တော့ဒီ file လေးကိုကျွန်တော်တို့က text ready PowerPoint နေ raw လုပ်ထားတဲ့ file လေးကိုနေရာစုံမှာထည့်ပြီးတော့မှအသုံးပြုလို့ရတယ်။ Camtasia မှာအပိုင်းပိုင်းနေလုပ်လို့ရတယ်။အဲ့တော့ဒီမှာ media bin ဆိုတာလေးရှိတယ်။အဲ့ media bin ထဲမှာ media file လေးဆွဲထည့်လို့ရတယ်။အခုကျွန်တော်ကတခါတည်းတန်းပြီးတော့ခုနက text ဆိုတဲ့ဒီ file လေးရဲ့ type မျိုးစားသည် TREC ဆိုတဲ့ file type မျိုးစားပါဒါကတော့ project file ဖြစ်သွားပြီ Camtasia ကနေပြီးတော့မှ project တစ်ခုကိုဖန်တီးလိုက်တဲ့ project file ဖြစ်သွားတယ်အဲ့လိုမျိုးတွေကျွန်တော်တို့စေတယ်ပေါ့အဲ့တော့ဒီမှာဝင်သွားပြီဒီမှာဝင်သွားလို့ရှိရင်ဒါလေးကိုကျွန်တော်က play နဲ့စပြီးတော့သူဒီစပြီးတော့မလုပ်နေလဲဆိုလို့ရှိရင် recording လုပ်နေပြီဒါကအခုစပြီးတော့အကျန်း file ကိုပဲရကျွန်တော် edit မလုပ်သေးဘူးပေါ့နော်ဒါဒီ PowerPoint နေပြီးတော့မှဒီ Camtasia လေးကိုဆွဲသွင်းတဲ့အပိုင်းပေါ့နော် PowerPoint နေပြီးတော့ကျွန်တော် Camtasia လေးကိုဆွဲသွင်းတော့ခဏစေခိုင်းတယ်ဒါစေပြီးသွားတယ်ဘာလို့မစေတော့ဒီမှာအခုဒီ PPT ဆိုပြီးစေသွားတယ်ကျွန်တော်တို့ကနောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင်
ဒီကန်ဒေးရှားတင်ထားပြီးတော့ဒီကန်ဒေးရှား record အားနေ direct တန်းပြီး record လုပ်မယ်ခုနကကျတော့ PowerPoint နေ record လုပ်တဲ့ကြောင့်မလို့ကိုယ့်ရဲ့ screen ကြီးမှာတစ်ခုလုံးကိုသူက screen record မလုပ်ဘူး PowerPoint လေးကိုပဲ screen record လုပ်တယ် PowerPoint ထဲမှာပြောသမျှဟာတွေပဲ record လုပ်တယ်အခုဒီမှာကျတော့ကန်ဒေးရှား recorder ဆိုတာလည်းနှိပ်လိုက်မယ်ဆိုလို့ရှိရင်ပထမအောင်ဆုံးအနေနဲ့ဒီ screen ရဲ့ဒီဆရာမတို့เนาะကျောင်းသူတို့ screen မှာဒီမှာမြင်လာတော့မသိဒီဘောင်လေးပေါ်လာလိမ့်မယ်ဒါလေးကတော့သူ့ရဲ့ကန်ဒေးရှားရဲ့ဒီခုနကမလို့ကျွန်တော် ratio ကိုဘယ်လောက်ပဲပြချင်တယ်လဲအခုဒီမှာအောက်ကဒီဘာ stated ဘာလေးကိုမပေါ်စေချင်ဘူးဒါဒီကိုပြချင်တာကဒီ display ကို recording လုပ်တော့မှာဘယ်အတွက်လဲဆိုလို့ရှိရင်တော့ဒီ education ပိုင်းကိုသိထားတဲ့တရား knowledge ကို sharing လုပ်တဲ့ပိုင်းတွေမျိုးစာသင်တဲ့အခါမှာကိုဒီထဲကနေပြီးတော့မှ application တစ်ခု run ပြတဲ့ video file လေးတို့မျိုးဒါကနေပြီးတော့ကိုက live ဒီပြတော့မှာနော်အဲ့အတွက်ကို recording စလုပ်တဲ့ပိုင်းအောက်မှာဘာမှဆိုလို့ရှိရင်တခါလဲတန်းပြီး record နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ပြန်တာတွေကဘာမှ edit မလုပ်တော့ဘဲနဲ့ဖြစ်သွားလိမ့်မယ်အဲ့တော့ပထမဆုံးကျွန်တော်စပြီးနမူနာ recording လေးတစ်ခုလုပ်လိုက်မယ်နော်ဒီຢာလေးကိုကျွန်တော် frame လေးကို adjust လုပ်လိုက်တယ်အရင်ဦးဆုံးအောက်ကဒီကျွန်တော်ရဲ့ဒီ stated bar လေးကို text bar လေးကိုမမြင်စေချင်ဘူးပေါ့နော်အဲ့ဒါလေးကိုဒီ text bar လေးကိုမမြင်စေချင်ဘူးသူ့ကိုနည်းနည်းလေးကျင်းလိုက်မယ်ပေါ့နော် text bar လေးအဲ့ကမှ video webcam ကရွေးလို့ရတယ်ကိုကဟိုဒါကျွန်တော် OBS တင်ထားရကြမလို့ OBS ရဲ့ visual camera လေးကပေါ်နေကိုမှ webcam နောက်ထပ်ကျိုးနဲ့ webcam camera တက်ထားလို့ရှိရင်လည်းပဲပေါ်နေလိမ့်မယ်သူက HD webcam ဆိုပြီးဒီ video webcam လေးကိုကျွန်တော်ဖွင့်လိုက်မယ်နော်ကင်မရာကိုဖွင့်လိုက်ကင်မရာကsorry ကင်မရာကျွန်တော်အခုဒီမှာဒီကကင်မရာကိုခဏပိတ်လိုက်ပါနော်zoom ကင်မရာဝင်နေတဲ့ကြောင့်မလို့ကင်မရာကဒီမှာလာပြီးပေါ်ပြီအခုဒီမှာဆိုလို့ချင်းကင်မရာ on သွားပြီ audio လည်း on သွားပြီဒါဒီကနေပြီးတော့မှ testing လုပ်တယ် full screen custom screen အခု custom screen ဆိုတာကဒီကနေပြီးကျွန်တော် adjust လုပ်လို့ရတယ်လို့ဒီမှာကိုယ့်ရဲ့ဒီ resolution ကိုလည်းချိန်ကြည့်ပြရတယ်ပုံမှန်အားဖြင့်တော့ resolution ရဲ့ဒီ wide screen ကတော့60 to 9ကို default သုံးကြပါတယ်ဒီ60 to 9ကို default သုံးတယ်ပေါ့နော်သူ့ရဲ့ resolution ကတော့အဲ့ဒါတော့ကျွန်တော်တို့ကဒီကနေပြီးတော့မှ adjust ညှိမယ်ဆိုလို့ရှိရင်လည်းရတယ်ပေါ့နော်ဒါ default အနေနဲ့ကိုကညှိကြည့်လို့ညှိကြည့်လို့ရတယ်နောက်တစ်ခုကကျတော့ video camera လဲကိုကပါခြင်းတယ်ဆိုလို့ရှိရင်ဒီမှာအခုပါပြီးတော့ထားလိုက်တယ်ထားပြီးတော့အခုကျွန်တော် recording တစ်ခုအနေနဲ့ record လို့နှိပ်လိုက်တာနဲ့ဘာလုပ်လိုက်မယ်ဆိုလို့ရှိရင်သူကစပြီး record လုပ်တာဟုတ်ပြီအကြောင်းအရာတခုကိုစပြီး record လုပ်တာအဲ့မှာ3 2 1ဆိုပြီးတော့မှဒါဆိုရင် recording စပြီးလုပ်နေပြီ recording စပြီးလုပ်နေတဲ့အကြောင်းရင်းမှာအခုကျွန်တော်ဒီကနေတခါလေးပဲဆိုလို့ရှိရင်အရင်တုန်းက Camtasia ကို PowerPoint ကနေပြီးတော့ဘယ်လို install လုပ်ရမယ်ဆိုတဲ့ဟာလေးကိုပြန်ပြီးတော့ကြည့်ကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်ရဲ့ဟိုမှာ YouTube မှာတင်ပေးထားပါတယ်အဲ့တော့ဒါဒီCamtasia software ကိုဖွင့်ထားတာဖြစ်တဲ့ကြောင့်နည်းနည်းလေး load လေးဆွဲတယ်သူက OBS ကတော့ပေါ်ပါတယ်ပေါ့နော် Camtasia ကကျတော့နည်းနည်း load လေးဆွဲတယ်အဲ့တော့ video ဒီမှာ Camtasia ဆိုတဲ့ဟာလေးရှိပါတယ်အဲ့တော့ဒါလေးကိုကျွန်တော်သူကအရင်တုန်းကတော့ကျွန်တော် screen recording လုပ်တာကကိုက Camtasia မှာPowerPoint file ကနေစပြီးတော့မှ recording လုပ်မယ်ဆိုတဲ့အကြောင်းအရာလေးကိုဒီမှာမျှဝေထားတယ်နောက်ပိုင်းဒီဆရာတို့ကြည့်ကျင်တယ်ဆိုလို့ရှိရင်ဒီမှာလာပြီးတော့လည်းကြည့်လို့ရတယ်ဒါပေမဲ့ဒီကောင်မိနစ်နေတာပေါ့နော်အများကြီးအပြည့်စုံတော့မပါဘူးပေါ့နော်အဲ့တော့ကျွန်တော်ရဲ့ဒီမင်းကြီးတက်မှာလာပြီးတော့ကြည့်လို့ရတယ်အဲ့ဒါဒီ Camtasia ကို PowerPoint ကနေပြီးတော့မှ recording လုပ်ထားတဲ့အကြောင်းအရာလေးကို briefly အကြမ်းဖျင်းပြောပြထားဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကအခုဒါ recording စလုပ်နေတဲ့အကြောင်းအရာလေးပြီးသွားပြီပေါ့ပြီးသွားလို့ရှိရင်ဒီမှာ pause ခဏရပ်ထားလို့ရတယ်ဘာလို့လဲဆိုရင်ကိုက recording လုပ်နေရင်းနဲ့တခြားအကြောင်းအရာတစ်ခုခုရှိလို့စကားပြောစရာရှိလို့ပဲဖြစ်ဖြစ်ဒါခဏ pause လုပ်ထားတယ်ဒီ pause လုပ်ထားတဲ့အကြောင်းအရာတွေကဒီထဲမှာမပါเนาะ delete လုပ်ချင်တယ်ရတယ်ကင်မရာတော့ပါသွားမှာပဲဒါ default duration က10 minute နဲ့22 second ပဲရှိ audio အလုပ်လုပ်တယ်ဒီကနေကျွန်တော်တခါကျတော့အချိန်တွေကုန်သွားတော့မျိုးဖြစ်တတ်တယ်ကိုကတခါလုံးအစာ slide လုံးကြီးပြီးသွားအောင်ပြောလိုက်ရတယ် audio ကြီးပါမလာဘူးဆိုရင်ကျွန်တော်အလကားဖြစ်တယ်အရင်ဦးဆုံး recording မလုပ်ခင် video audio ပါသင့်လားမပါသင့်လားဆိုတော့စဉ်းစားပြီးတော့မှ record လုပ်ပေါ့နော်တေးကြပြီဆိုလို့ရှိရင် record လုပ်အဲ့လိုမျိုး record လုပ်ထားတဲ့ဟာမှန်သမျှလုံးဝ reso ကြီးကပါမသွားရင် Camtasia ထဲမှာ edit လုပ်ဖို့ကမရအဲ့ဒါကြောင့်နောက်ကနေထပ်ထည့်တာမျိုးတော့လုပ်ရတာပေါ့နော်အဲ့တော့ stop လုပ်လိုက်မယ်ကျွန်တော်ပြီးသွားပြီတခါလဲတန်းပြီး stop လုပ်တဲ့တန်းနဲ့တပြိုင်နက်တည်းသူက Camtasia ဆိုတဲ့ဟောဒီအစိမ်းရောင်
icon လေးကိုဖွင့်လိုက်တယ်လို့မျိုးပဲသူ့ရဲ့ software ကလာပြီးတော့မှပေါ်လာအဲ့တော့သူပေါ်လာဖို့အတွက်ဆိုရင်ကျွန်တော်နည်းနည်းစောင့်ရတယ်အဲ့တော့ဒီကောင်ပေါ်လာလို့ရှိရင်ဒီမှာလာပြီးတော့မှ Camtasia ထဲမှာ edit လုပ်လို့ရတယ်ဒါဒီ Camtasia ဆိုတဲ့ software ကိုသုံးပြီးတော့ record လုပ်လိုက်တာ screen ကို record လုပ်ပြီးအကြောင်းအရာကိုရှင်းပြဒါမှမဟုတ်ရင်ကိုယ့်ရဲ့ screen record လုပ်ပြီးရှင်းပြတာမျိုးမဟုတ်ဘဲနဲ့အပြင်ကနေဒီ experiment test တွေဆန်းပြီးတော့ video file တွေရိုက်ပြီးတော့ထည့်ပြီးလုပ်မယ်ဆိုလို့ရှိရင်ရတယ်ဒါ education file ဆက်အပြင်ကကျွန်တော် video file တွေနဲ့ရိုက်လာခဲ့မယ်ရိုက်လာပြီးသား video တွေကို soft copy ဒီမှာထည့်မယ်ထည့်ပြီးတော့မှဒီမှာလာပြီးတော့မှ import media ဆိုပြီးကျွန်တော်ထည့်လို့ရပါတယ်ဒါတော့ကျွန်တော်တို့ကဒီ education site ဆိုတော့ကိုယ်သင်ခန်းစာတွေကို share လုပ်တယ် video နဲ့ record လုပ်မယ်ဆိုတဲ့ဟာလေးပြောတော့အဲ့တော့ Camtasia ကြီးကိုရောက်သွားပြီခုနအစိမ်းရောင် icon လေးကိုကျွန်တော်တို့ဖွင့်လိုက်လို့မျိုးပဲဒီ project တခုကိုဖွင့်လိုက်တယ်အဲ့ဒီ project ကိုကအရင်ဦးဆုံးစဆိုင်ရောက်တာနဲ့တပြိုင်နက်တည်း file save ဆိုပြီးအရင် save ထားလိုက်ပါဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီ save လိုက်တဲ့ဟာကtext width ဒါ camera recorder နဲ့ဒီ directory တယောက်ပါမနော်save တယ်ပေါ့နော်ဒါလေးကိုအရင် save ထားလိုက်ဘာကြောင့် save ထားလဲဆိုလို့ရှိရင်နောက်ပိုင်းကိုကအခုမအားသေးဘူးအချိန်လေးတွေအားမှအချိန်အားမှနောက်ထပ်တစ်ပိုင်းကိုထပ်ပြီး record လုပ်မယ်ဆိုလို့ရှိရင်ဒီထဲကိုလာပြီးတော့ထပ်ပေါင်းထည့်လို့ရအောင်ဒါအခုတည်းမပြီးသေးဘူးပေါ့အဲဆိုလို့ရှိရင်သူ့ရဲ့ Camtasia မှာအပေါ်မှာ menu file တွေရှိတယ်ဒီဘက်မှာ navigation မှာtab လေးတွေရှိတယ်အသုံးပြုရမှာတဲ့မိုးကိုနှိပ်လိုက်လို့ရှိရင်ကျန်တဲ့ tab တွေအများကြီးကြာလာမယ်အဲ့တော့ဒီကောင်ကတော့ media bin ဒီခုန record လုပ်လိုက်တဲ့ဒီဟာရဲ့ source file ရောက်လာမယ်သူကဒီနေရာမှာလာပြီးတော့မှဒီ pane လေးတွေတစ်ခုချင်းတွေအရင်ရှင်းပြလိုက်ပါမယ်နော်ဒါကတော့ navigation edit လုပ်ဖို့အတွက် navigation pane တစ်ခုဒါကတော့ media resource ကြိုက်တဲ့ media ကိုဒီမှာလာထည့်မယ်ကို record လုပ်ချင်တဲ့ဟာကို video editing လုပ်ချင်တဲ့ဟာဒါကတော့ display screen send လိုက် edit လုပ်လိုက်ဒီမှာလာပြီးတော့ကြည့်လိုက်နော်ဒီဘက်မှာတော့တစ်ခုချင်းစီရဲ့ property ကိုထောက်လိုက်တာနဲ့တပြိုင်နက်တည်းသူ့ရဲ့ property လေးတွေကြာလာမယ်အောက်ကတော့ဒီ page မှာတော့ဒီ playing လုပ်ဖို့အတွက်သူ့ရဲ့ track version လန့်ပြီးတော့မှကြည့်တယ်အဲ့တော့ဒီမှာအောက်မှာသူကတခါလဲ automatic track 1 track 2ဆိုပြီးတော့မှဝင်သွားတယ် track 1ဒီ video file track 2ဒီ audio file separately ဝင်သွားတယ်အဲ့တော့ကိုက audio file ကိုလည်း adjust လုပ်လို့ရတယ် video file ကိုလည်း adjust လုပ်လို့ရတယ် video file ကိုကျွန်တော်တို့ထပ်ထည့်ခြင်းနဲ့ဆိုရင်ဒီမှာ right click ထောက်ပြီးတော့မှ import media ဆိုပြီးတော့မှထည့်လို့ရတယ်ကျွန်တော်အခု import media လို့ထည့်လိုက်မယ်ကျွန်တော်အရင်နှုန်းကခုနကdocument ဆိုပြီးတော့ video editing ဆိုပြီးတော့ထည့်လို့ရအောင် video file လေးကိုရှာထားတယ်အဲ့ video file လေးကျွန်တော်ထပ်ထည့်လိုက်ရတယ်အဲ့ video file လေးထပ်ထည့်ပြီးတော့ကိုကအခုဒီ video file လေးကို adjust လုပ်တော့မယ်ဒါကကျွန်တော် recording လုပ်ထားတဲ့ file လေးအဲ့တော့ဒါကတော့နောက်ထပ်ထပ်ထည့်တဲ့ file လေးနောက်ထပ် recording လုပ်ထားတဲ့ file လေးပေါ့အဲ့ဒါလေးတွေလည်းထပ်ပေါင်းထည့်အဲ့လိုမှမဟုတ်ဘဲ plug ဆိုတဲ့ဒီ media pane ထဲမှာ media bin pane ထဲမှာ import media import from Google Drive ကိုကတော့ Google Drive ထဲမှာစိတ်ထားလို့ချင်း Google Drive ကနေလှမ်းယူlaptop ကိုယ့်ရဲ့ set ထဲကနေရွာဖြစ်တဲ့ဆိုရင်ကိုယ့်ရဲ့ set ထဲကနေလှမ်းယူတော့ပေါ့ဒါကတော့ view အနေနဲ့ကြည့်တယ်နော်ဒါ view အနေနဲ့ကြည့်တယ်အခုဒီမှာကျွန်တော်ဒီဟာလေးကဆွဲဒီဟာလေးဒီအောက်ထဲမှာမရောက်လို့ရှိရင်ဒီလို drag လေးဆွဲဖိဆွဲလို့ရပြီးတော့မှဒီမှာလာပြီးတော့မှထားလိုက်လို့ရပါတယ်ဟုတ်နော်ဒီလိုလေးဖိဆွဲလာပြီးတော့မှအဲ့တော့တခုချင်းစီကို update လုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ကဒီအောက်မှာဒါလေးကို select မှတ်ပဲအဲ့လိုမျိုး select မှတ်ထားလိုက်တယ်လို့ရှိရင်အခုဒီမှာ video file လေးဒီမှာလာပေါ်နေဒီပေါ်မှာလည်းပဲ select မှတ်လို့ရစိတ်ကြိုက်နော် flexible ဖြစ်တယ်ကိုယ့်ရဲ့ video file လေးဒီမှာလာပြီးပေါ်နေတာမျိုးလို့လုပ်ချင်တယ်ဆိုလို့ရှိရင်အရင်ဦးဆုံး video ကိုကိုယ့်ရဲ့ဒီတော့ video display capture ပေါ့နော်အဲ့ဒါလေးကို edit လုပ်ချင်တယ်ဆိုလို့ရှိရင်ဒီမှာ crop လုပ်ချင်သလားရွှေ့ချင်သလားကာစာနဲ့crop လုပ်ချင်တယ်ဆိုကိုလုပ်ချင်တဲ့ crop ဘယ်လောက်လုပ်ချင်တယ်လဲတေးလေးလားကြီးလေးလားအဲ့တော့များသောအားဖြင့်တော့ကျွန်တော်တို့ recording လုပ်တဲ့အခါမှာ YouTube မှာဖြစ်ဖြစ် social မှာဖြစ်ဖြစ်ကိုယ့်ရဲ့ဟောစာကို share လုပ်တဲ့အခါမှာတော်တော်များများ video file လေးထည့်တာလေးလည်းပါတယ်ကိုယ့်ရဲ့ video capture လေးပေါ့ဒါ screen capture လေးပါမယ် video capture လေးပါမယ် edit လုပ်လို့ရတယ်ပြီးလို့ရှိရင် mouse လေးကိုပြန်ပြီးလို့ရှိရင်ဒါဆိုရင်နည်းနည်းကို adjust လုပ်ပြီးထည့်ပြလိုက်တယ်အဲ့တော့ဒီမှာဒါလေးကို play လုပ်ပြီးစမ်းကြည့်မယ်ဆိုရင်ဒါဆိုရင် recording စပြီးလုပ်နေပြီ recording စပြီးလုပ်နေတဲ့အကြောင်းရင်းမှာအခုကျွန်တော်ဒီကနေတခါဟုတ်ပြီဒါတော့အခုဒီချောင်းလေးဒီဘာလဲဆိုလို့ရှိရင်သူတို့ကတော့ play head ပေါ့နော် play head လို့ခေါ်တာအစိမ်းလေးနဲ့အနီလေးနဲ့ကသူ့ရဲ့ duration ကိုကျွန်တော်တို့ခုန PowerPoint မှာ trim လုပ်တယ်လို့ပုံစံမျိုးပေါ့split လုပ်ချင်တဲ့အခါများလို့ရှိရင်သုံးတယ်အဲ့တော့ဒီဟာလေးကိုကျွန်တော်ရှိတဲ့နေရာကနေကျွန်တော်တို့ကလိုက်ပြီးတော့မှဘာလုပ်လို့ရလို့ရှိရင် adjust လုပ်လို့ရတယ်အဲ့တော့ adjust လုပ်လို့ရဆိုရင် track 1မှာဒီ track 1ဒီ right click ထောက် track 1ကိုကျွန်တော်တို့ကနောက်ထပ် track ကိုထပ်ထည့်ခြင်းလို့ရှိရင် track ကိုထပ်ထည့်လို့ရတယ်ဆိုတော့အဲ့ဒီ track ကိုထပ်ထည့်ပြီးတော့မှအဲ့ဒီ track ကဘယ်နေရာမှာဘယ်သူဆက်သုံးမလဲဆိုရင်ဒီ media file ကိုဆက်သုံးနေတယ်
ဒါဆိုလို့ရှိရင်ကျွန်တော်ကဒီ media file လေးကိုဆွဲချလိုက်တယ်အဲဆိုလို့ရှိရင် track 3ဆို auto ပေါ်လာအဲ့လိုမပေါ်လာဘူးလေအပေါ်မှာဒီတော်တော်များများတော့ကျွန်တော်တို့ကဒီ track ကိုထည့်တာမျိုးတွေတိတ်မသုံးမနဲ့ဆွဲချတာမျိုးတွေသုံးတာများပါတယ်အဲ့တော့ဒါကတော့အမြန်လွယ်ကူဆုံးပေါ့နော်ဒါ delete လုပ်ချင်တယ်ဆိုလို့ရှိရင်သူ့ကို select မှတ် delete key လေးနှိပ်လိုက်ရုံပဲအဲ့တော့ track 1 track 2ကို remove လုပ်လို့ရတယ်လို့ကျွန်တော်ဘာလို့ဆိုရှင်သူ့ကို rename ပြန်ပေးလို့ရတယ်နောက်ပိုင်းဒီ edit လုပ်တဲ့ဟာတွေများလာလို့ရှင်ကိုစိတ်ကြိုက်ဗီဒီယိုလေးကိုလှအောင်လုပ်ချင်တယ်ဆိုလို့ရှင်သူ့ကိုနာမည်လေးတွေပေးထားဟောဒါကတော့အတန်ဖိုင် AUDIO audio စသည်အဖြစ်ဒီ track လေးတွေကိုမတီးပဲဖြစ်နေမှာဆိုပေါ့နော်အဲ့တော့ဒီဘက်မှာကျွန်တော်တို့တွေဘာရှိမှဆိုရင်သူ့ရဲ့ track ကိုအသေးစိတ်ကြီးမှလားသေးမှလားစသည်အဖြစ်ကြည့်လို့ရတယ်နောက်တစ်ခုအပေါ်ဒီဘက်မှာလည်းပဲဒီ track တွေကအချိန်ကြာလာလို့ရှိရင်များလာလို့ရှိရင် track ကြီးကရှည်လာမှာရှည်လာတဲ့အခါကျကိုကအဲ့ကြတဲ့ track site ကိုပြန်ပြီးတော့ကြည့်ကျင်တာမျိုးဆိုလို့ရှိရင်ပြန်ချုပ်ကြည့်လို့ရတယ်ဒီဘက်မှာနောက်ပိုင်းမှာကျွန်တော်ထက်ထဲတဲ့အပိုင်းတွေပါလာမှာပေါ့နောက်ထပ် recording တွေပါလာအဲ့ခါကျလို့ရှိရင်ဒီကနေကျွန်တော်ပြန်ပြီးတော့ adjust ပြန်ညှိရအဲ့တော့သူ့ရဲ့ဒီဘက်က media file ကနေပြီးတော့ resource ကိုထည့်တာပြီးဆိုလို့ရှိရင်ဒီဘက်မှာကျွန်တော်တို့ကဒီ screen မှာ play ဖွင့်ကြည့်တာမျိုးရတယ် space bar လေးနဲ့နှိပ်ပြီးလို့ရတယ်အဲ့တော့ဒီဟာကြီးတစ်ခုချင်းစီမှာဒီ frame တစ်ခုချင်းစီကြော်ကြည့်တာပေါ့ဒါကတော့ကျွန်တော်တို့ကသူ့ရဲ့ဟောဒီ track မှာရှိနေတဲ့ one frame လေးတစ်ခုပေါ့ဒါကတော့ပထမဆုံးထည့်လိုက်တဲ့ one frame လေးတစ်ခုရဲ့အစကိုရောက်သွားတယ်ဒါလေးနှိပ်လိုက်မယ်ဆိုလို့ရှိရင်နောက်ဆုံးကိုရောက်သွားတယ်နောက်ထပ် frame တွေထပ်ထည့်လို့ရတယ်track လေးတွေထည့်လို့ရတယ်ပေါ့နော်အဲ့တော့အစကိုရောက်သွားမယ်အဲ့တော့ဒီဟာဆိုလို့ရှိရင်ဒီဘက်မှာကျတော့ဘာရှိလဲဆိုရှင်ကျွန်တော်တို့ annotation ထည့်တာရှိတယ် transition ရှိမယ် behavior ထည့်တာမျိုးရှိမယ် mode ကိုနှိပ်လိုက်လို့ရှိရင် mode မှာများသောအားဖြင့်ကျွန်တော်ကအရင်ဦးဆုံး audio effect ကိုပြောချင်ပါတယ် audio effect ကိုနှိပ်လိုက်တယ် audio effect ကကျတော့ကိုကအတန်သွင်းတယ်အတန်ကမလုံတော့ဒါပေမဲ့ဒါကအရင်ကြီးထိရောက်သလားဆိုတော့နည်းနည်းလေးတော့တာတော့သွားတာပေါ့နော်အတန်ကလုံအောင်တော့ထားတယ်ဒါပေမဲ့နည်းနည်းအပြင်ကကားသံဟိုဖြစ်တယ်လို့ရှိမယ်ဆိုလို့ရှိရင်ကျွန်တော် audio compression စသဖြင့် audio noise removal လေးကိုဆွဲချ drag လေးဆွဲပြီးတော့မှကိုယ့်ရဲ့ audio file လေးထဲမှာလာပြီးတော့မှထည့်ပေးထားလိုက်မယ်ဆွဲထည့်လိုက်မယ်ထည့်မယ်ဆိုလို့ရှိရင်ဒီ audio file လေးဒီမှာအစိမ်းရောင်တန်းလေးဒီလိုလေးပေါ်နေတယ်အဲ့ဒီအစိမ်းရောင်တန်းလေးဒီnoise ကိုညှင့်ပေးတာတော့နည်းနည်းလေးပြန်ပြီးတော့မှloose or reduce လုပ်တာပေါ့နော်အဲ့ခါကျလို့ရှိရင်ကိုယ့်ရဲ့အတန်မှာ reduce နည်းနည်းလျော့သွားမယ်ဒါပေမဲ့နောက်ကွယ်ကအတန်လေးတွေလည်းပိုပြီးလျော့သွားမယ်သူကနောက်ကွယ်ကရေးပေါ်လာတဲ့အတန်ကြားနေအတန်လေးတွေပါသူကပျောက်သွားမှာပေါ့ကိုယ်အတန်ကတော့တော်ရုံတော့မပျောက်ဘူးပေါ့နော်အနီးကံမို့လို့အဲ့လို recovery တွေဒါကတော့ noise ကို remove လုပ်တာအရေးကြီးတာပါကျွန်တော်ဒီ education မှာဆိုလို့ရှိရင်ကိုယ့်ရဲ့ recovery ကိုပဲသင်တာကိုပဲပြောချင်တာနောက်ကနေစူညံတန်တွေမပါခြင်းဘူးဆိုလို့ရှိရင်ဒီ noise removal လေးကိုသုံးပါတယ်အများနဲ့သုံးပါအဲ့တော့ဒီအများနဲ့အဲ့ဒါလေးထည့်တယ်အဲ့ noise removal ကိုအရင်ပြောတာပေါ့အဲ့တော့ဒီမှာ caption ကတော့ကိုယ့်ရဲ့ caption ကိုဒီထဲမှာcaption ထည့်ခြင်းသလားဒီစာသားအနေနဲ့အခုကိုကဆိုပါတော့ဒါနမူနာ this is caption ထည့်လိုက်ပြီဒါဆိုရင် recording စပြီးလုပ်နေ sorry recording စပြီးအဲ့ caption ဒီ caption မှာလာပြီးတော့ဝင်သွားပြီအဲ့တော့နောက်ထပ်တွေဒီအချိန်ဒီမှာ caption တွေဆိုတာကတော့ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ဗီဒီယိုဖိုင်ရဲ့အကြောင်းအရာပေါ့တော့ဒီ section ဆိုတဲ့အနေထားဟောဒီနေရာရောက်လို့ရှိရင်ဘယ်အကြောင်းအရာကိုပြောနေပြီလဲဆိုတော့ caption လေးပေါ်လာမှာဗီဒီယိုကဟုတ်ပြီနော်အဲ့လိုမျိုးပေါ်လာမှာအဲ့တော့ဒီမှာလာပြီးတော့မှလာပြပါတယ်အဲ့ဒီ caption လေးပေါ်လာsorry ဒီမှာလေးလာပြီးတော့မှပေါ်လာပါတယ်အဲ့တော့ဒီ track 3မှာဆိုလို့ရှိရင်ဒီ caption လေးကတော့ဟောဒီချိန်ပိုင်းပေါ့နော်ဒီချိန်ပိုင်းမှာဆိုလို့ရှိရင်အဲ့တော့ကိုကတော့ editing လုပ်ရင်တော့ဒီသူ့ရဲ့ track တစ်လျှောက်လုံးမှာ edit လုပ်ဖို့အတွက်ကနားထောင်လိုက်ဘယ်ပိုင်းကိုတော့ငါ edit ထည့်မယ် animation ထည့်မယ်ဆိုပြီးတော့ပြန်ပြီးတော့ညှိရပါတယ်အဲ့ဒါ caption ပိုင်းပေါ့ဒါတော့ကျွန်တော်တို့အခုquiz ထည့်တယ်အမေquiz ထည့်တာကကျတော့ဒီကနေပြီးကျွန်တော် quiz ထည့်လို့ရှိရင်ဒီမှာ marker ထည့်မလား quiz ထည့်မလားဆိုထည့်လို့ရတယ်ဒါပေမဲ့ quiz ထည့်လို့ရှိရင် video record လုပ်ပြီးတော့မှ video file နဲ့သိမ်းလိုက်လို့ရှိရင်ဘာဖြစ်လဲဆိုတော့သူကဟိုမဖြစ်ဘူးမပါသွားဘူးအဲ့ quiz ကကျွန်တော်တို့တွေ online မှာ resource မှာ HTML HTML နဲ့တခြား file တိုက်နဲ့ YouTube နဲ့တခါတည်းချိန်ပြီးတော့မှ save လိုက်မှ share လိုက်မှဒီ quiz က interactive ဖြစ်တဲ့ mode ကိုရောက်မှာ video file ပဲတီးသန့်ဆိုလို့ကျွန်တော်အဲ့ဒီ quiz ကပေါ်မှာမဟုတ်ဘူးအဲ့တော့ကျွန်တော် quiz ကိုမပြောတော့နော် interactive မဖြစ်လို့ဒီ quiz ကိုထည့်တော့လည်းပဲ interactive ဖြစ်လို့မဖြစ်လို့ထည့်လို့မရဘူးဖြစ်သွားတယ် audio effect နဲ့ဒီအပိုင်းမှာထည့်လိုက်တယ်ထည့်ပြီးလို့ရှိရင်ကျွန်တော် cursor effect ကိုသုံးမယ် cursor effect ကိုရွေးလိုက်တယ် cursor effect မှာဒါ mouse cursor ဘယ်လိုပြခြင်းတလဲ cursor highlight cursor magnify စသဖြင့်ဒီ၄ခုကိုပဲကျွန်တော်ရွေးလို့ရပါတယ်အဲ့ဒါမှကျွန်တော်ဒီ cursor လေးကိုသုံးမယ်အဲ့ဒါလေးကိုဆွဲပြီးတော့မှကို cursor ချခြင်းတဲ့နေရာဒီထဲကိုလည်းဆွဲထည့်လို့ရတယ်လို့ဒီအောက်ကိုလည်းဆွဲထည့်လို့ရတယ်ကိုယ့်ရဲ့ recording video file လေးဒီမှာလာပြီးပေါ်နေအဲ့ဒါလေးကဒီမှာလာပြီးတော့မှပေါ်နေပြီ
ပေါ်နေပြီးလို့ချင်းအဲ့ဒီ mouse လေးကိုကျွန်တော်ရဲ့ဒီ mouse လေးကို left click လိုက်လို့ရှိရင်ဘယ်လိုပုံစံလေးဖြစ်သွားစေချင်တာလဲဆိုလို့ရှိရင်နီကြောင်လေးပြုံတယ်လေးပြောင်းသွားခြင်းလားအဲ့ဒါလေးကိုလည်းကျွန်တော်ဆက်ပြီးထွင်တယ်အဲ့ဒါဆိုလို့ရှိရင်ဒီဘက်မှာ property မှာလာပေါ်နေကို adjust လုပ်ခြင်းတယ်ပထမဦးဆုံး cursor ရဲ့ highlight ကဒီလိုလေးပေါ်နေမယ်အောက်ကဟာက left click လိုက်တယ်ဆိုလို့ရှိရင်ဒီလိုအနီရောင်လေးပေါ်နေတယ်အနီရောင်ပေါ်ခြင်းတခြားရောင်ပေါ်ခြင်းနဲ့စကြပြောနော်ဒါမျိုးလေးလုပ်ချင်လို့ရတယ်အဲ့တော့ကျွန်တော်တို့က play နဲ့ပြန်ကြည့်မယ် recording စပြီးလုပ်နေ cursor recording စပြီးလုပ်နေတဲ့အချိန်မှာဆိုလို့ရှိရင်အဝါရောင်ကျွန်တော်ဒီကနေတစ်ခါလေးပဲဆိုလို့ရှိရင်တကယ်လို့အဲ့ဒီမှာအရင်တုန်းကအဲ့က Camtasia ကို click လိုက်တယ်ဆိုလို့ PowerPoint ကနေပြီးတော့ဘယ်လိုအဲ့လိုလေးပြောင်းနေမှာပေါ့ဒါက cursor ကိုထည့်တာ cursor property ထည့်တာပေါ့ cursor effect ထည့်တာအဲ့တော့ cursor effect ကလည်းလိုပါတယ်ဒီကြည့်တဲ့သူ review audience ကဒီဥစ္စာကိုထင်ထင်ရှားရှားမြင်အောင်လုပ်ဖို့ဘယ်နေရာလေးကို click လိုက်တာလဲပေါ့နော်ဒါကြပြန်အသုံးပြုတဲ့ဘက်မှာဆိုရင်ဒါလေးလည်းလိုတယ်အဲ့တော့ voice narration နဲ့ကျွန်တော်တို့ကမချင်းကြီးတော့ animation ကတော့ဒီကောင်လေးတော့ဒါလေးကလိုမယ်ဒီ animation လေးစီဘာကြောင့်လဲဆိုလို့ရှိရင်ကိုအထူးပြုတဲ့ဟာလေးကိုဥပမာစာသားပေါ့နော်စာသားလေးတစ်ခုကိုစာသားလေးတစ်ခုကိုထူးပြုပြီးပြခြင်းတဲ့ဟာမျိုးလေးဆိုလို့ရှိရင်ဒီအပိုင်းလေးမှာဆိုလို့ရှိရင်လိုအပ်လာတယ်အဲ့တော့ဆိုတော့ကျွန်တော်အဲ့ဒီရှိတဲ့နေရာရဲ့လမ်းကြောင်းကိုကျွန်တော်သွားတယ်ဟုတ်ပြီဒီမှာပေါ့ဒီရောက်လာပြီဒီဘိုင်းမှာကျွန်တော်ဒီဘိုင်းမှာဆိုလို့ရှိရင်ဒီကျွန်တော်မြင်းကြီးတက်တန်ဆိုတဲ့ဟာလေးကိုမြင်းတန်တာလေးဖြစ်အောင်ပြခြင်းနေဆိုလို့ရှိရင်ခုနက animation ဆိုတာလေးရွေးလိုက်တယ်အောက်ကဒီ play head လေးကိုလည်းဒီနေရာကိုရောက်အောင်ရွှေ့လိုက်တယ်ရွှေ့ပြီးလို့ရှိရင်အဲ့ animation မှာ select မှတ်လိုက်တယ်မှတ်လိုက်တဲ့ဟာလေးကကျွန်တော်ဒီဟာလေးကိုပေါ်စေခြင်းနဲ့ဆိုလို့ရှိရင်ကိုပေါ်စေခြင်းတဲ့ဟာလေးဒီကိုအထူးပြုပြစေခြင်းတဲ့ဟာလေးကိုကိုကရွေးလိုက်တယ်ရွေးပြီးတော့မှထားလိုက်တယ်အဲ့နေရာလေးထားလိုက်တယ်ထားလိုက်လို့ရှိရင်ကျွန်တော်အခုဒီမှာအဲ့ဒါလေးဆိုလို့ရှိရင်ဟောဒီမှာအောက်မှာမြားလေးကဒီလိုလေးပြသွားတယ်အဲ့တော့ space bar လေးနှိပ်ပြီးတော့မှဖွင့်ကြည့်လိုက်အဲ့တော့ဒါဒီCamtasia software ကိုအဲ့ဒီခါမှာဘာဖြစ်လဲဆိုတော့ဗီဒီယိုရဲ့ zoom effect ကအဲ့ဒီရောကျွန်တော်ရဲ့ဒီရောသွားပြီးထောက်လိုက်တယ်အဲ့တော့ထောက်လိုက်တယ်ဆိုရင်ဒီ viewer ကကျတော့စာသားကိုမြင်မြင်ထင်ထင်ရှင်းရှင်းရှားရှားမြင်ရတယ်ဒါမျိုးပြခြင်းတဲ့အခါမှာလိုအပ်တယ်ကျွန်တော်တို့ကစာတွေကိုဟိုရှင်းပြမှာဖြစ်တဲ့ကြောင့်မလို့ဒီအတွက်အသုံးပြုမယ်ဆိုလို့ရှိရင် education ပြဆိုတော့ဒါတွေကလိုတယ်ပေါ့နော်အဲ့တော့ဖွင့်ထားတာဖြစ်တဲ့ကြောင့်အဲ့ဒါဒီတိုင်းကြီးပဲဖြစ်နေပဲပြန်ပြီးတော့မှအဲ့ဒီအချိန်ရောက်လို့ရှိရင်ကျွန်တော်က scale to fit ကိုပြန်နှိပ်လိုက်မယ်ပြလို့ပြီးဆိုလို့ရှိရင် scale to fit ဆိုပြန်ထွက်သွားမယ်အဲ့ဒီခါမှာဒီဟာလေးကမြားလေးကတခုမဟုတ်နှုတ်ပြသွားတယ်နည်းနည်းလေးစောင့်ပြီးတခါပြန်နားထောင်ကြည့်အဲ့တော့ဒါဒီCamtasia software ကိုဖွင့်ထားတာဖြစ်တဲ့ကြောင့်နည်းနည်းလေးလုံလေးဆွဲတယ်အဲ့တော့အဲ့ဒီပိုင်းလေးရောက်လို့ရှိရင်ဒါကကိုကဟိုပါပေါ့ adjust လုပ်တာပေါ့နော်အဲ့တော့အဲ့လိုဆိုရှင်ကိုကဒီဟာရဲ့ဟာကိုဒီလိုမျိုးလေးနဲ့ animation ဆိုတာမျိုးလေးကိုထားပြီးတော့မှထည့်လို့ရတယ်ဟုတ်ပြီကျွန်တော်တို့ actual site ကိုပြန်ရွေးလိုက်မယ်ဆိုရှင်သူ့ရဲ့ actual site frame bound ကိုရောက်သွားမယ်ရောက်လို့ရှိရင်ဒီက effect ဒီမှာကျွန်တော်တို့ကတော်တော်များထည့်ပြီးသွားတယ်ဒါဒီ animation ကိုထည့်ပြီးသွားတယ် transition annotation ဒါတွေထည့်လို့ရတယ်အဲ့တော့သူထဲမှာလောက်ရမယ့်အပိုင်းကတော့ဟိုဘာတွေရှိမလဲဆို transition ရှိမယ် annotation ရှိမယ်ဒါ behavior effect ရှိမယ်ဒါလေးတွေရှိမယ်ပေါ့နော်ဒီထက်ပိုပြီးတော့မှကျွန်တော်တို့ဒီဗီဒီယိုရိုက်တဲ့လူပုံစံမျိုးလို့ပေါ့တခြားဒီဗီဒီယို software တွေကို Photoshop နဲ့အသုံးပြုလောက်ထိအများကြီးလိုချင်တဲ့ function တွေတော့ဟိုမရနိုင်ဘူးဒါကတော့ဘာလဲဆိုတော့အဓိက main point ဖြစ်တဲ့ function တွေ effect တွေကိုထည့်ပေးတာ media ပါမယ် library ပါမယ် annotation ပါအဲ့တော့အခုtransition ကဒီ slide တစ်ခုနဲ့နှစ်ခုကြားမှာကျွန်တော် transition change တာပေါ့ PowerPoint မှာလည်းပါတယ်အဲ့လိုမျိုးဆိုလို့ရှိရင်အဲ့လို transition change နေဆိုရင်ကိုကဒီကိုယ့်ရဲ့ slide ကဘယ်နေရာမှာကျတော့ဘယ် section ကိုကူးသွားပြီလဲပေါ့နော်ဟုတ်လားဘယ်နေရာမှာကျဘယ် section ကိုကူးသွားပြီလဲအခုဒီ section မှာကျွန်တော်က caption တစ်ခုဒီမှာထည့်လိုက်တယ်အဲ့ဒါဆိုလို့ရှိရင်နောက်ထပ် caption တစ်ခုလိုတယ်ထည့်လိုက်မယ်နောက်ထပ် caption တစ်ခုလိုလိုက်ဆိုရင်အဲ့ဒီ caption ကလည်းပဲဘာလို့ဆိုရှင်နေရာလေးကိုကြိုက်တဲ့နေရာလေးကိုရွှေ့ပေးလို့ရတယ် add caption ဆိုထားပေးလို့ရတယ်စာသားလေးရေးလိုက်မယ် next caption ဒါတိုက်တာရေးလို့ရတယ်ကိုယ်စာသားရတော့နော်အဲ့ဒါဆိုရင် select မှတ်လိုက်ပြီးလို့ရှိရင်ဒီမှာနောက်တစ်ခုရောက်သွားတယ်အဲ့တော့ဒီ caption ပေါ်နေတဲ့အချိန်တွေတော့တွင်းမှာဒီရဲ့ run time တော့တွင်းမှာစာသားပေါ်နေမှာဒါဒီဘာအကြောင်းရလဲဆိုအဲ့နှစ်ခုဂျားလေးထဲမှာပေါ်နေမှာအဲ့ caption တစ်ခုကိုချိန်သွားတဲ့အနေအထားမှာဗီဒီယိုဖိုင်ကိုလည်းပဲကျွန်တော်တို့ကဘာလုပ်ချင်တာလဲဆိုလို့ရှိရင် effect ထည့်ချင်တယ်အဲ့ဒါဆိုလို့ရှိရင်ကိုယ့်ရဲ့ဗီဒီယိုဖိုင်စကြပြန်ဒါလေးကိုဘာလုပ်လိုက်မလဲဆိုလို့ရှိရင် select မှတ်လိုက်မယ်အရင်ဆုံးကိုလုပ်ချင်တဲ့အောင် select မှတ်လိုက်ပါမှတ်ပြီးလို့ရှိရင် split ခွဲတော့မယ်ပေါ့ဒါ split ခွဲတာတော့ split ခွဲတာဘာလို့လဲဆိုရင်ဒီ trap ကိုဟိုဘက်ဒီဘက်ခွဲထုတ်လိုက်မယ် split ခွဲလိုက်ခြင်းအပြင်ဟောဒီမှာကျွန်တော်တို့ပုံစံမတူတော့ဒါ select မလိုက်ခြင်းဒါလေးကတော့split တစ်ခုဒါလေးကတော့ split တစ်ခုဖြစ်သွားတယ်အဲ့ဒါဘာကြောင့်လဲဆိုဒီနေရာမှာကျွန်တော်တို့ကဟိုသူ့ရဲ့ transition လေးတွေထည့်နေတာပေါ့အဲ့တော့ transition ကိုသွားလိုက်မယ်ဆိုရင်ဒီ transition ကိုယူပြီးတော့မှဒီမှာလာပြီးတော့မှ drag ဆွဲလိုက်မယ်ဒီမှာလာပြီးဆွဲချလိုက်မယ်ဒါဆိုလို့ရှိရင်ဒီ split ပိုင်းနဲ့ဒီ split တစ်ပိုင်းကို transition လေးလုပ်ပြီးသွားတယ် transition ပိုင်းလေးကဒီမှာလာပြီးကျွန်တော်
အချိန်လေးကိုဆွဲညှိကျင်တယ်ချုပ်ညင်တယ်လုပ်လို့ရတယ်အဝင်အထွက်လေးမှာအဲ့ဒါလေးဆိုကျွန်တော်ပြန်ကြည့်လိုက်မယ်ဆိုရင်စဝင်လို့ရှိရင်လည်းပဲစပေပါလေးနှိပ်လိုက်မယ်ဒါဆိုရင်အဲ့လိုမျိုးလေးနဲ့ transition ကပေါ်လာကိုရွေးတဲ့ transition ပုံလေးပြီးတော့ transition အထွက်ဟို PowerPoint ကနေပြီးတော့ဘယ်လို install လုပ်ရမယ်ဆိုတဲ့ဟာလေးကိုဒါကတော့အခုအကြောင်းအရာဆိုလို့ရှိရင်တော့ဆိုပါတော့ကျွန်တော်နောက် chapter ကူးသွားပြီပေါ့အဲ့ဒါဆိုရင်နောက်ထပ်အကြောင်းအရာတစ်ခုကူးသွားလို့ transition လေးနဲ့သူ့ကိုပြလိုက်တာပေါ့နောက်ထပ်တစ်ခုရောက်သွားပြီပေါ့အဲ့ဆိုရင်ဒါနောက်ထပ် section တစ်ခုရောက်တကယ်လို့ဒါဒီ transition မှာကိုကကြိုက်တဲ့ဘိုင်းတွေသုံးလို့ရတယ်အဲ့တော့ transition ဘိုင်းတွေသုံးလို့ရတယ် annotation ဆိုတာကကျွန်တော်တို့တွေရဲ့ဒီစာနဲ့ပေါ်ပြပြီးတော့မှလုပ်ချင်တဲ့အကြောင်းအရာလေးတွေကိုတနည်းအားဖြင့် text ပေါင်းလေးပဲဖြစ်ဖြစ် icon ပေါင်းလေးပဲဖြစ်ဖြစ်များလေးတွေပေါ့နော်ဒီနေရာရောက်ရင်ဒီလိုလေးထိုးပြတာမျိုးပေါ့နော်ခုနလိုမျိုးပေါ့တနေရာလေးကို zoom ချဲ့ပြတာမျိုးဆိုလို့ရှိရင်အဲ့တော့ဒါလေးတွေကကျတော့ကျွန်တော်ကဘယ်နေရာမှာဘယ်လို edit လုပ်လို့ရတယ်ဆိုတဲ့ဟာလေးတွေကို briefly ပြောပြတာပါအဲ့ဒါလေးတွေကိုထပ်ပြီးတော့မှကိုကစမ်းကြည့်လို့ရှိရင်စမ်းလိုက်လှုပ်လိုက်စမ်းလိုက်လို့ရှိရင်ကို idea ပေါ်မူတည်ပြီးတော့ condition မတူဘူးပေါ့တယောက်နဲ့တယောက်ရဲ့ idea ပေါ်မူတည်ပြီးတော့ကိုကကြိုက်တယ်လို့ distribute လုပ်လို့ရတယ် share လုပ်လို့ရတယ်အဲ့တော့ဒါကသူ့ရဲ့အသုံးပြုမှုအပိုင်းတွေပေါ့အခုဒီမှာဆိုဒါဒီနေရာပိုင်းကိုကျွန်တော်ရောက်လာပြီဒီ arrow လိုအပ်တယ်သူ့ကိုထည့်လိုက်တယ်ဒီ arrow လိုအပ်တယ်ထည့်လိုက်တယ်ဆိုတော့တကယ်လို့အဲ့ကောင်ကဒီနေရာမှာဆွဲထည့်လိုက်တဲ့တပြိုင်တည်းထည့်အပေါ်က track bar မှာနောက်ထပ် track တစ်ခုနဲ့ဝင်သွားတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်ကအခုကိုယ့်ရဲ့လုံဆောင်ချက် function တွေများလာတိုင်း track တွေတိုးလာမှာအဲ့တော့ track တွေကို rename ပေးထားလဲကျွန်တော်အကောင်းဆုံးပဲဒါမှသာလျှင်ဒီ track တွေဒီနောက်ပိုင်းကျကိုက analysis လုပ်တဲ့ခါကျလို့ချင်းဘယ်နေရာဘာတွေမှမရောတော့အဲ့ဒါဆိုတကယ်လို့သာအဲ့လိုမျိုးမှားပြီးခလုတ်နှိပ်လိုက်မိတယ်ဆိုရင်ကိုပြင်ဆင်ထားတဲ့ဟာတွေအကုန်လုံးလွယ်လဲချော်ချော်ဖြစ်ကုန်ဆိုပါတော့ကျွန်တော်ကအခုအတန်ဖိုင်အောက်ကဗီဒီယိုဖိုင်အတန်ဖိုင်ကြီးကိုကျွန်တော်ဒီလိုကြီးဆွဲလိုက်မယ်အဲ့ဒီတိုင်းကျွန်တော်စိတ်လိုက်မယ်ဆိုလို့ရှိရင်ဗီဒီယိုကအရင်ပြနေပြီအတန်နောက်မှဒီချိန်ရောက်မှအတန်ပေါ်လာမယ်ဆိုရင်အဲ့ဒါကြီးလွယ်ကြီးနဲ့ထွက်သွားမယ်ဒါမျိုးလေးတွေပေါ့နော်အဲ့တော့အဲ့ဒီဟာလေးတွေကိုဒီဟာကြီးကဒီလိုလွယ်လွယ်ထွက်သွားမယ်အစာပိုင်းကိုပြန်ရောက်ချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာဟိုကမပါတော့ဒါဘာရှင်းမြင့်သွားပြီကျွန်တော်တို့ဒီမှာဆွဲပြီးမှသူ့ကိုပြန်ကပ်ပေးတဲ့အပိုင်းလေးတွေပါတာပေါ့နော်အဲ့တော့ဒါကကိုလိုချင်တဲ့အပိုင်းနေရာရောက်လို့ရှိရင် notation လေးတွေပြပေးတာပေါ့အခုကျွန်တော်စာလေးပေါ့ဒီနေရာရောက်ရင်ကျွန်တော်ဒီစာသားလေးတစ်ခုထည့်လိုက်မယ်အဲ့ဒီစာသားလေးကိုကျွန်တော်အခုဒီလိုလေးပြလိုက်မယ်ဒီစာသားလေးကိုကျွန်တော်ထည့်လိုက်အဲ့ဒါဆိုရင်သူ့ကိုနှိပ်လိုက်တာနဲ့ဒီဘက်မှာ property ပေါ်တယ်ဒီဘက်ကသူ့ရဲ့ property pane လေးစာသားလေးထဲမှာကျွန်တော်တို့ကအခု theme ပုံစံမျိုးရွေးချင်တာမျိုးလေးရွေးလို့ရ default theme စသည်အဖြစ်နော်ဒါလေးတွေရွေးလို့စာသားလေးပေါ့စာသားလေးမှာကျွန်တော်တို့အခုသူ့ရဲ့စာသားလေးအယောင်လေးတွေ color လေးတွေကိုကchange နေတာလေးတွေပေါ့နော်ဒါလေး change လို့ရတယ်အဲ့တော့ဒီနေရာရောက်လို့ရှိရင်ဒီစာသားရဲ့အကြောင်းအရာလေးဒီရဲ့အကြောင်းအရာကိုဖော်ပြပြီးတော့ပြချင်တာအဲ့ဒါလေးကိုဆိုလို့ရှိရင်ကျွန်တော်အခုဒီမှာလာပြီးတော့သူ့ရဲ့ဒီ track မှာဒီမှာလာဝင်တယ်အဲ့တော့သူကဒီနေရာရောက်လို့ရှိရင်နောက်ဆုံး track ကဒီကောင်ဒီနောက်ဆုံး track တစ်ခုနောက်ထပ်ထပ်ထည့်လာမယ်အပိုင်း track ရှိတယ်ဆိုလို့ရှိရင်အဲ့ဒီရဲ့အပေါ်မှာဝင်တာအခုကျွန်တော်ကခုနကဒီနေရာမှာရက်ထားတဲ့အခြေအနေမှာကျွန်တော်ကဒီ track ကိုကျွန်တော်ကရွေးလိုက်တဲ့ကြောင့်မို့လို့နောက်ဆုံး track 3ခုမြောက်ရဲ့အပေါ်မှာထပ်ရောက်လာ track 4ဒီကောင်ကကျတော့ track 2ခုမြောက်မှာပဲရှိတယ်ကြောင့်မလို့နောက်ထပ် track 3ကိုထပ်ဝင်ဒီနေရာမှာပဲကျွန်တော်နောက်ထပ်တစ်ခုထပ်ဝင်တယ်ဆိုရင်နောက်ထပ် track တစ်ခုအနေနဲ့အပေါ်မှာထပ်ဝင်တယ်အဲ့ဒါလေးအဲ့လိုထပ်ပြီးဝင်သွားတာပေါ့နော်အဲ့တော့ကိုလိုချင်တဲ့ဟာလေးကို select ကိုမလိုချင်ဘူးဆိုရင် select မှတ်ပြီးတော့ keyboard ကနေ delete နှိပ်လို့ရတယ်အဓိက main point ကတော့ select မှတ်ချင်တဲ့ဟာလေးကိုကိုလိုချင်တဲ့ဟာလေးကို select မှတ်ပြီးတော့မှဒီမှာ edit လုပ်လို့ရတယ်အဲ့တော့ဒီနေရာရောက်ရင်ပါဇက်ကတော့ကျွန်တော်ဗာပြောရလဲဆိုရင်ဒီနေရာရောက်ရင်အဲ့တော့ဒါဒီ point လေးကိုCamtasia software ကိုဖွင့်ထားတာဖြစ်တဲ့ကြောင့်နည်းနည်းကြည့်တဲ့သူကို emphasize ဖြစ်အောင် focus ဖြစ်အောင်လုပ်တဲ့ပိုင်းပေါ့နော်အဲ့ဒါလေးကိုဒါထည့်ပေးတာအဲ့တော့ကို idea ရှိရင်ရှိလို့မျိုးစုံဒီမှာရှိတဲ့ annotation ကိုကျွန်တော်ထည့်လိုက်ရဒီ annotation ကိုလည်း select မှတ်ပြီးတော့မှသူ့ရဲ့ annotation behavior လေးကိုဒီတိုင်းကြီးမပေါ်စေချင်ဘူးဒီလိုလေးတွေ fake လေးနဲ့ပေါ်ခြင်းတယ်ဆိုလို့ရှိရင်အဲ့ fake လေးကိုဒီမှာလာပြီးတော့မှဆွဲထည့်လိုက်မယ်အဲ့ဒါဆိုလို့ရှိရင်သူ့နေရာရောက်လို့ရှိရင်သူကအဲ့တော့ဒါဒီဟာလေးက fake နေတယ် fake မဟုတ်ဘူးကျွန်တော် fly နေတိတိတသာလေးကိုဟိုဟာဖြစ်စေခြင်းတယ်ဆိုလို့ရှိရင်ဒီကောင်လေးကို fly in လေးနဲ့ဆွဲထည့်ခြင်းဒါဆိုလို့ရှိရင်အဲ့တော့ဒါဒီသူကfat က fly နေဝင်တယ် Camtasia software ကိုဖွင့်ထားတာဖြစ်တဲ့ကြောင့်နည်းနည်းအဲ့တော့အဲ့ဒီပိုင်းလေအဲ့တော့ကိုယ့်ရဲ့ duration time ကဘယ်လောက်ကြာမှဘယ်လောက်ထားခြင်းလဲဆိုတဲ့အနေထားတော့ဗာလဲကိုယ့်ပေါ်မူတည်ရပါတော့အဲ့တော့ဒီဘက်က paint လေးဒီရလာတဲ့တခုချင်းစီရဲ့ tab တွေကဒါတွေသုံးပြတယ်အဲ့တော့ဒါတွေသုံးပြတာတခုချင်းဒီမှာ transition သုံးတာတွေကသိပြီးသွားပြီ library ကကျတော့ကိုယ့်ရဲ့ဒီကျွန်တော်တို့ဗီဒီယိုဖိုင်လုပ်လို့ရှိရင်အစပိုင်းနောက်ပိုင်းစသဖြင့်အလယ်ပိုင်း
ကိုယ့်ရဲ့ဒီ icon treatment လေးတွေထည့်ကြတာရှိတယ်ဗီဒီယိုတိုင်းပါနေတာ intro video လေးတွေပေါ့ဆိုပါတော့ခုနလိုမျိုး media ကနေပြီးတော့မှဒီကောင်လေးပေါ့ intro video လေးတွေရှိတယ်အဲ့ဒါကြီးဆွဲထည့်နေရတာအလုံးရှုပ်တယ်ကိုဖန်တီးထားတဲ့ဟာလေးကို library ထဲမှာကိုကထည့်ထားခြင်းတယ်ဆိုလို့ရှိရင်ကိုကဒီ library ထဲကိုကျွန်တော်တို့အခုဒီမှာဒါကတော့ auto ပါတဲ့ဟာတွေ auto ပါတဲ့အခုဆိုပါတော့ auto ပါတဲ့ဟာတွေကိုကျွန်တော်အခုရွေးလိုက်မယ် background မှာဘယ်လိုထားခြင်းလဲနော် icon ထဲမှာမရှိတော့ဘူးပြီးတော့ဆို body ကြောင်းရတယ်ကျွန်တော်တို့ဒီထဲကရှိတဲ့ background တွေဒီတော့ icon file တွေ library file တွေဒီကိုက U3 လို့လည်းရတယ်တကယ်လို့မဟုတ်ဘဲနဲ့ကိုကကိုယ့်ရဲ့ဟာကိုပဲကိုက library file ထဲမှာတစ်ခါလေးဆွဲပြီးထည့်ခြင်းတယ်ဆိုလို့ရှိရင်ထည့်လို့ရတယ်ဒါကြောင့်ဘာကြောင့်လဲဆိုရင် library လို့သူကသတ်မှတ်ထားဒီထဲမှာကိုက edit လုပ်ပြီးတော့မှထည့်ခြင်းတယ်ဆိုလို့ရှိရင်တို့ဒီမှာဒီຢာလေးကိုကိုက U3 လိုက်မယ်ဒါကသူ့မှာပါတဲ့ built-in library ထဲမှာရှိတဲ့ဟာလေးU3 လိုက်မယ် built-in library လေးကို U3 လိုက်တယ်အခုဒီຢာလေးကဒီမှာလာပြနေဒီမှာလာပြီးအောက်မှာ select မှတ်ဒီနေရာမှာမပြချင်ဘူးဆိုနေရာရွှေ့ပြီးပြလို့ဒီနေရာရောက်မှလာပြီးမှဒီမှာထည့်ထားတဲ့ icon လေးဒီပေါ်လာမှာအဲ့ဒါကသူ့ရဲ့ library file ထဲမှာရှိပြီးသားဟုတ်နော်ဒီ source တစ်ခုလုံးကြီးဒီတခါတည်းပဲဒီ library ထဲမှာရှိပြီးသားဟာတွေကိုကျွန်တော် U3 တာအဲ့လိုမဟုတ်ဘဲနဲ့ library မှာကျွန်တော်ကတခါတည်းပဲဆွဲပြီးတော့မှတ်ချင်တယ်ဆိုလို့ရှိရင်ထည့်လို့ရတယ်ဟိုကိုယ့်ရဲ့ဒီ file လေးကိုပေါ့နော်အများကြီးကို media file လေးပေါ့ media file လို့ကျွန်တော်10ထည့်ထားပြီးသားအဲ့ဒါလေးကိုဒီနေရာရောက်လို့ရှိရင်ပြခြင်းတယ်ပေါ့ override ပြလို့လည်းရတယ်အဲ့ဒါဆိုလို့ရှိရင်ဒီမှာdrag လေးဆွဲမယ် sorry တခုချင်း drag လေးဆွဲမယ်ရအဲ့တော့ဒီလိုဟာတွေများလာလို့ရှိရင်ကျွန်တော်ဒါလေးတွေကိုနည်းနည်းလေးချုပ်လိုက်မယ်ချုပ်နေဆိုတဲ့ဘိုင်းကဒီ track တစ်ပိုင်းပြီးဆိုလို့ရှိရင်အဲ့ဒီ track ရဲ့အတိုင်းအရာကိုကျွန်တော်ကစိတ်တိုင်းရပြီးသွားပြီပြင်ဆင်လို့ပြီးသွားပြီဆိုရင်ရော track လိုက်လို့နောက်ထပ် track တစ်ခုထပ်လာသူနောက်ထပ် track တစ်ခုထပ်ဝင်လာအဲ့နောက်ထပ် track ဒီနောက်ထပ် recording တစ်ခုလည်းဖြစ်ကောင်းဖြစ်နိုင်တာပေါ့နော်အဲ့ဒါကြောင့်မလို့အဲ့ဒီကောင်ကိုကျွန်တော်ကနောက်ထပ် recording တစ်ခုဝင်လာတဲ့ဟာအဲ့ဒါလေးကိုကျွန်တော်ဖွင့်လာအဲ့တော့ဒီမှာဆိုလို့ရှိရင် menu bar မှာဆိုလို့ရှိရင် file open project ဆိုတာရှိတယ်အဲ့ open project ကနေပြီးတော့မှဒီကိုယ့်ရဲ့ဒီ project တစ်ခုကိုနောက်ထပ်အရင်တော့လုပ်ထား project တစ်ခုဆက်ထွေးပြီးတော့ထည့်ပေါင်းနေတယ်ဆိုလို့ရှိရင်ရွေးပြီးတော့မှ open ဆိုပြီးဖွင့်လို့ရပါတယ်ဟုတ်နော်ဒါကတော့ media file တွေတစ်ခုချင်းတစ်ခုချင်းထည့်တယ်ဒီဘက်ကအခုဆိုတော့ကျွန်တော်တို့ကအခု PowerPoint sorry ဒီ condition နဲ့ကျွန်တော် video file လေးကိုဒါ select မှတ်မယ်ဒါမလို့ delete လုပ်လိုက်မယ်လုပ်ပြီးသွားပြီစိတ်တိုင်းကြဒီ annotation တွေပြင်ပြီးသွားပြီပြင်ပြီးသွားလို့ရှိရင်ကိုကဒါစိတ်တိုင်းကြဖြစ်ပြီးသွားလို့ရှိရင်သူ့ကိုဟိုဟာလုပ်တော့မယ်ပေါ့နော် video file output ထုတ်တော့မယ်ပေါ့ထုတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်လို့ရှိရင်ဒီ share ဆိုတာကနေသွားတယ် share ဆိုတာနဲ့သွားပြီးလို့ရှိရင် local file ဆိုတာလေးရွေးပါတယ် local file ဆိုလည်းရွေးပြီးလို့ရှိရင် local file မှာရွေးစရာကျွန်တော်တို့တွေကများသောအားဖြင့်တော့ resolution ကောင်း MV4 only ထုတ်တဲ့ဟာပေါ့1080 pixel ထုတ်မဲ့ဟာကိုထားတယ်နောက်ဒီမိုင်းဆိုpixel ထုတ်မဲ့ဟာကိုထားတယ်အဲ့ဒါဆိုလို့ရှိရင်သူ့ကိုထားလို့ရပါတယ်ဒီလောက်ပဲထားတာကောင်းပါတယ်ဒီလောက်ဆိုလို့ရှိရင်လည်းနည်းနည်း resolution ကတချို့စာသားတွေကျလို့ရှိရင်ဝါးတယ်ဒီလောက်ဆိုလို့ရှိရင်တော့အဆင်ပြေဆုံးပဲအဲ့ဒါဆိုရင်သူ့ကို next လို့လုပ်အဲ့ခါမှာကျွန်တော်ပေါ်လာတယ်ဒီမှာဆိုလို့ရှိရင် caption loose တဲ့ close caption ကြီးကပ်လေတချို့ caption တွေမှာဆိုလို့ရှိရင်မင်းရဲ့ caption က loose ဖြစ်နိုင်တယ်ခုနလိုမျိုးပေါ့ကျွန်တော်ပေါ့ quiz တွေပါထည့်လို့ရှိရင် quiz ကတော့ကိုကထည့်လိုက်တယ်ဒါပေမဲ့အဲ့ quiz ကို तू ကကောင်းကောင်းပြီး choose မလုပ်နိုင်မှာမဟုတ်ဒါဆိုလို့ရှိရင်တချို့ function လေးတွေ loose ဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့လည်းကျွန်တော်ကိစ္စမကြည့်ကြတယ် okay နှိပ်လိုက်မယ်နာမည်လေးပေးလိုက်မယ် production name က test with the camera recorder ဘယ်မှာသွားစီမှာလဲဆို default ကိုကချိန်လို့ရတယ် browser ကနေတန်းပြီးတော့မှစိလိုက်တဲ့တပြိုင်နက်တည်းဗီဒီယိုတန်းပြီးတော့မှဒီ product result ကိုပြချင်တာမပြချင်ဘူးတန်းပြီးတော့ဖွင့်နေသလားဆိုရင်တန်းဖွင့်လိုက်မယ်ဟုတ်နော်တန်းဖွင့်လိုက်မယ်အဲ့ဆိုလို့ရှိရင်ဒီအောက်မှာရှိနေမယ်အဲ့ဆိုကျွန်တော် fitness ဆိုနှိပ်လိုက်လို့ရှိရင်ဒီဟာလေးကိုသူကစပြီးတော့မှလုံနေပြီဒါပေမဲ့ကိုယ့်ရဲ့ဗီဒီယိုရဲ့ editing ရဲ့ကြာချိန်ပေါ်မူတည်ပြီးတော့အချိန်ကကြာမယ်ပေါ့နော်ကိုကဗီဒီယို long time ကြာရင်ကြာတယ်လို့မျိုးပေါ့ကိုကဗီဒီယို long time ကြာရင်ကြာလို့မျိုးဒီကောင်လေးကြာနေတယ်အဲ့ဒါဒီCamtasia ကနေပြီးတော့မှကျွန်တော်တို့က recording လုပ်တာခုနပြီးမှကျွန်တော် Camtasia ကနေပြီးမှပြန်ပြီးတော့မှထွက်လာမယ်ပေါ့နော်တကယ်တမ်းကျလို့ရှင်တော့ကျွန်တော်တို့ video processing လုပ်တဲ့ပိုင်းကနောက်ပိုင်းကျလို့ရှင်တော့သူက video file ကကိုကတောက်ချောက်ကြာလာလို့ရှင်တော့အဲ့ video file တွေအများကြီးloading time ကြာနေပါပဲအဲ့တော့နောက်တော့ဒီ video loading time လုပ်နေချိန်မှာ Camtasia ကိုကျွန်တော်တို့က installation လုပ်ပြီးသွားပြီဆိုလို့ရှိရင်ဒါလေးတစ်ချက်ပြောလိုက်မယ် Camtasia မှာC ထဲမှာ C ထဲကကျွန်တော်တို့ program file ထဲဝင်မယ်လေ
C ထဲမှာ program file ထဲမှာကျွန်တော်တို့ဒီ TeXmix ဆိုတဲ့ဒီ TeXmix ဆိုတဲ့ဟာနဲ့ပြောဝင်တာနော်ဘာလို့ TeXmix က produce လုပ်ထားတဲ့အတွက်ကြောင့်မလို့ TeXmix ဆိုတဲ့ folder လေးကိုသွားလိုက်မယ် Ganesha 2090ဆိုပြီးတော့မှရှိလိမ့်မယ်အဲ့ဒီထဲမှာကိုယ့်ရဲ့ဒီ software ကို installation လုပ်ထားတဲ့ဒါဆိုရင်ဒါပြီးတော့ပြန်ပြောရအောင်နော်ဒါကိုယ့်ရဲ့ဒီ installation လုပ်ထားတဲ့ဟိုပါပေါ့နော်ကျွန်တော်တို့ဒီ Ganesha ရဲ့ resource source file ရောက်လာတယ်ဒါ installation လုပ်တာအဲ့ဒီထဲမှာကျွန်တော်ကဒီ software လေးထဲမှာဘာပါလဲဆိုလို့ရှိရင် patch file လေးပါပါတယ် software တင်ရင်ဆက်ဆိုင်ရင်အသုံးပြုတဲ့ခါမှာလိုအပ်တဲ့သူတွေအတွက်ကိုနော်ကျွန်တော် link ကနေ software ကို down ချလိုက်မယ် down ချပြီးလို့ရှိရင်အဲ့ software လေးကို installation လုပ်လိုက်မယ်လုပ်ပြီးရင်တန်းဖွင့်လို့မရသေးဘူးအဲ့ raw file လေးကိုဖြည့်ထားတဲ့ software လေးထဲမှာ patch file လေးပါတယ်အဲ့ patch file လေးကို click နှိပ်ပြီးတော့အဲ့ patch လေးကို dump ဖြစ်အောင်လေးလုပ်ပေးရမယ်လုပ်ပြီးရလို့ရှိရင်ဒီမှာလာပြီးမှသူကအဲ့ patch file လေးကကျွန်တော်ဒီမှာဒီ patch file လေးပေါ့နော်အဲ့ဒီဟာ file လေးကဒီမှာလာပြီးတော့မှသူကပြောရမယ်ဆိုတော့ပုံမှန်လင်းပြောကျွန်တော် crack ကိုဖြည့်သွားလိုက်တာပေါ့နော်ဖြည့်သွားပြီးလို့ချင်းဒီ system ကိုလုံးဝသူက free version ဖြစ်သွားပြီဖြစ်သွားတဲ့ကြောင့်မလို့ဒီ Ganesha ကိုမင်းဖွင့်လို့ရတယ် Ganesha ဖွင့်လိုက်တဲ့အခါမှာ Ganesha ကိုကျွန်တော် Windows ကြီးကိုနှိပ်ပြီးတော့မှဒီ Ganesha ဟာလေးကိုစပြီးဖွင့်လိုက်တဲ့တပြိုင်နက်တည်းသူကဒီလိုဟာလေးဒီ screen layout လေးမပေါ်ခင်မှာ update တောင်းပါလိမ့်မယ်မလုပ်ပါနဲ့ကျွန်တော် update internet ချိန်ထားလို့ရှိရင် update လုပ်တယ်ဆိုတာကသူက update လုပ်လေ version တစ်တွေပေးလေ license key တွေဝယ်ရဖို့အတွက်ပြောလေပေါ့နော်ကျွန်တော်တို့ကဒီ version အတွင်းမှာပဲအသုံးပြုမယ်ဆိုရင်ဒီ limit ပဲကျွန်တော်အသုံးပြုမယ်ကိုကဝယ်သုံးနေတယ်ဆိုလို့ကျွန်တော်တစ်မျိုးပေါ့နော်အခုဒီတိုင်းပဲသုံးနေတယ်ဆိုကျွန်တော်အဲ့တိုင်းလေးပဲကျွန်တော်ကသုံးကြတာပေါ့နော်အဲ့အတွက်သုံးတာဟုတ်ပြီအဲ့ဒါဆိုခုနက Ganesha ကကျွန်တော် record လုပ်တာဒီမှာ file လေးကို share လုပ်ကြမှာ MP4 နဲ့ထုတ်လိုက်ပြီဒီလိုအဲ့ဆိုလို့ရှိရင်စပြီးလုပ်နေပြောနေ record စပြီးလုပ်နေတဲ့အကြောင်းရင်းမှာအခုကျွန်တော်ဒီကနေတခါလေးပဲဆိုလို့ရှိရင်Ganesha software ကိုဖွင့်ထားတာဖြစ်တဲ့ကြောင့်နည်းနည်းအဲ့မှာဒီမှာစက်သုံးမယ်ဦးလေးဒီမှာလေးပေါ့ဗီဒီယိုဒါကဘာကြောင့်လဲဆိုလို့ရှိရင်ခုနကကျွန်တော်ဗီဒီယို intro ပိုင်းကိုအလယ်မှာထည့်ထားလိုက်တယ်အဲ့တော့ကိုယ့်ရဲ့ဒီဟွာကြီးကိုပုတ်သွားတယ်ပေါ့ပြောတဲ့အတန်ကိုပြောတာအဲ့တော့အဲ့ဒါဒီကိုယ့်ရဲ့ requirement မှာမူတည်ပြီးတော့မှ adjust လုပ်ပြီးတော့မှချိန်ညှိလို့ရပါတယ်နော်ကိုယ့်ရဲ့ requirement မှာချိန်ညှိပြီးတော့မှပြင်ဆင်လို့ရတယ်ဒီမှာ Ganesha ဆိုပြီးစလုံးနေတဲ့အကြောင်းလေးပြီးရင်ဒီမှာဒါဆိုရင်ဒီမှာ recording စပြီးလုပ်နေစာပိုင်းကိုပြန်ရောက်ပါ recording စပြီးလုပ်နေတဲ့အကြောင်းခဏပိတ်လိုက်မယ်ဒီ video file လေးဒီဘယ်တွေကိုရောက်သွားလဲဆိုလို့ရှိရင်document တွေက Ganesha တွေကကျွန်တော်တို့ဒီ folder လေးနဲ့ဒါကမတူတော့ဘူးဒါဒီ MP4 file ဖြစ်သွားတယ် test with camera recorder ဆိုတာလေးက MP4 file လေးခုနဒီဟာလေးကကျတော့ test with camera recorder ဆိုတဲ့ file လေးကတော့ဒီဟာလေးကတော့ Ganesha ရဲ့ project file လေး Holy project file ကိုကစိတ်တိုင်းမကြသေးဘူးထပ်ပြင်းပြင်းနဲ့ဆင်ကျင်တဲ့ media file တွေထပ်ထည့်ခြင်းနဲ့ဆိုလို့ရှိရင်ဒါလေးကိုလည်းပဲ project file လေးကိုလည်းစိတ်ထားတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါကကျတော့နောက်ထပ်ထပ်ထည့်တာပေါ့နော် property တွေပုံလို့ရှိရင်အဲ့တော့ကျန်တဲ့အပိုင်းတွေမှာဆိုလို့ကျွန်တော်ဒီဘက်က share တွေဒီက share ဆိုတဲ့ဟာတွေကျွန်တော်ဒီကနေပြီးတော့မှ produce ကိုယ့်ရဲ့ဒီ resource ကိုလည်းခုနလိုမျိုးပဲ view share ကနေပြီးတော့မှexport လုပ်လို့ရတယ် YouTube ကိုတန်း export လုပ်မလား Google Drive ကို export လုပ်မလားစသဖြင့်ဒီကောင်ဒီဘာအတွက်လဲဆိုလို့ရှိရင်ဘာအတွက်တောင်းလို့လဲဆိုရင် OBS နဲ့ရှင်ကြည့်လို့ရှိရင်တော့ကျွန်တော် OBS ကportable ဖြစ်တယ် free version OBS ကကြိုက်တဲ့လောက်သုံးရတယ်Ganesha က free version မဟုတ်ဘူးကျွန်တော်တို့အခု crash ကိုဖြည့်ပြီးသုံးလိုက်တယ်ဒါပေမဲ့ Ganesha ကကျတော့ edit လုပ်ရတာကောင်းတယ် OBS ကကျတော့ဘယ်အတွက်လဲဆိုတော့ streaming လုပ်မဲ့ပိုင်းနေပေါ့နော် live streaming လုပ်မဲ့ပိုင်းနေ recording ကိုအထူးပြုပြီးတော့မှလုပ်မဲ့ပိုင်းနေသူ့မှာ edit ကလုပ်ရတဲ့လောက်က Ganesha လို့ဒီလိုမျိုး edit file လေးတွေထည့်ချင်တာမျိုးလေးတွေကျတော့စီ annotation လေးတွေပေါ့နော်ပြောမှဆိုအဲ့ဒါလေးတွေထည့်ဝင်အတွက်ကနည်းနည်းလေးတိတ်မပါဘူး OBS မှာဒီ Ganesha မှာကျတော့နည်းနည်း adjust လုပ်လို့ရတယ်အဲ့တော့ file ကနေပြီးတော့မှကိုကဒီဘက်က file property မှာ new project ကတည်ပြီးသားပါနောက်ထပ် project တစ်ကိုကထည့်လို့ချင်တယ်ဖို့တောင်းတယ် open project ကတော့ Chivita project ကိုဖွင့်နေတယ်ဆိုလို့ရှိရင် open project ကိုနှိပ်လိုက် Chivita project ကကျွန်တော်တို့ရှေ့မှာ Ganesha document တွေက Ganesha တဲကတင် test with PPT PowerPoint နဲ့လုပ်ထားတဲ့ဟာလေးကိုဒါစေ့မာလာမိတယ်စေ့လိုက်မယ်အဲ့တော့ဒါက override စေ့သွားတယ်ဒါဒီနောက်ထပ် video file ကိုလုပ်တဲ့ဟာလေးကိုထွက်သွားတယ်ဟုတ်နော်အဲ့တော့နောက်ထပ်ဒီ video file လေးရဟာလေးထွက်သွားမယ်ဒီ video file လေးထွက်သွားတဲ့ဟာလေးကိုမဟုတ်သေးဘူးကျွန်တော်တို့ကဒီဒါဒီကျွန်တော်တို့ခုနလုပ်ခဲ့တဲ့ဟာရဲ့ video file မဟုတ်တော့အဲ့တော့တကယ်တော့ဒီ video file ကိုလည်းပဲဒီမှာလာပြီးတော့မှနောက်ထပ်ဒီ video file နဲ့test with camera recorder နဲ့ကျွန်တော်ပေါင်းမယ်ဆိုလို့ရှိရင်ရပါတယ်အဲ့တော့ဒီ test with camera recorder မှာဟိုဖွင့်လိုက်မယ်
ဒီမှာကရောက်သွားအဲ့တော့ media မှာဆိုလို့ရှိရင်ကျွန်တော် import media ကနေပြီးတော့မှကျွန်တော်ဆွဲထွက်ခြင်းတဲ့ဟာမျိုးတွေထည့်ခြင်းတဲ့ဆိုရင်ချက်ကြည့်မယ်ပေါ့နော်document တွေကကနေရှားတွေကဒီမှာ text ဆိုတာရှိတယ်အဲ့ text ဒီဖွင့်လိုက်မယ်ဒီ text ဒီဟုတ်လား PowerPoint file နဲ့ကျွန်တော်လုပ်ထားခဲ့တဲ့ဟာတွေPowerPoint file နဲ့လုပ်ထားတဲ့ဟာတွေအဲ့တော့ဒီမှာ timeline ကတော်တော်လေးကိုကျင်းနေတယ်နည်းနည်းလေးတော့မြင်အောင်ချဲ့လိုက်ဒီလောက်တော့ဆိုရင် adjust လုပ်လို့ခါမှာညှိရတဲ့ဘိုင်းနဲ့အဆင်ပြေသွားဒီ play head လေးရဲ့လှုပ်ရှားမှုကတော့အဓိကအရေးပါတာပေါ့နော်ပြီးရင်ဒီ sway bar ဖွင့်ပိတ်ကလည်းအရေးပါအဲ့တော့ video editing အသစ်ဝင်လာပြီကျွန်တော်တို့ကဒီမှာလာပြီးထည့်သူကလည်းပဲတစ်ခါတည်းဝင်လာတဲ့ပြန်တယ်သူ့မှာ recording ပါတာဖြစ်တဲ့ကြောင့်မလို့ video နဲ့အတန်တွေက separate ပါပြီအဲ့တော့ဘယ်ထဲမှာလဲဆိုတော့ဒီနောက်မှာဟုတ်လို့နေရာမှာဒီ video ရဲ့အတန်ရဲ့ကို split လုပ်လိုက်မယ်ဟုတ်နော် video quiz ကဝင်လာ video အတန်ရဲ့ click လုပ်လိုက်မယ်သူနှစ်ခုလုံး click လုပ်ရှင်တယ် select မှတ်ချင်တယ်လို့ရှိရင်တစ်ခုကို select မှတ် control key လေးနှိပ်ပြီးတော့ select မှတ်လို့ရတယ်အဲဆိုလို့ရှိရင်ဒီမှာသူ့ကိုနေရာရွှေ့ထားလို့ရတယ်အဲ့တော့ဒီကတော့ကျွန်တော်အတန်နဲ့ video လေးကို split မဖြစ်ပါစေနဲ့ပေါ့နော်လွဲသွားမှာဆိုလို့ကိုကဒီဟိုဟာတွေကိုစာသားတွေနဲ့ပြောပြတာဖြစ်တော့လွဲသွားလို့ရှိရင်ဒါကအဓိပ္ပာယ်မရှိတော့ဘူးနော် video ကတခြားအတန်တခြားဖြစ်သွားမှာအဲ့တော့ဒီကောင်လေးယူလိုက်မယ်ယူပြီးသားဟာလေးကိုကျွန်တော်ကဒီမှာလာပြီးဂျားထဲမှာဆွဲထည့်ဒါဆိုလို့ရှိရင်သူ့ကိုဗီဒီယိုခုန PowerPoint ကနေလောက်ထားတဲ့ဗီဒီယိုဖိုင်လေးရဲ့ကိုယ့်ရဲ့ screen ရဲ့ဟာလေးတွေကိုပြန်ပြီးတော့ပေါင်းထည့်လိုက်တော့ပေါင်းလိုက်တော့ဆိုကိုကအချိန်ချင်း adjust လုပ်ထားတဲ့ဟာအဲ့တော့ noise remover တွေအကုန်လုံးကိုတော့လိုအပ်တာကတော့ကျွန်တော် noise remover တွေကိုဒီမှာအကုန်လုံးထဲမှာဆွဲထည့်လိုက်ပါကိုဟိုမဖြစ်တဲ့ဟာတွေပေါ့နော်ဒီမှာထည့်ထားပြီးသားမလို့ကိုထည့်ထားတဲ့ဟာရဲ့ function လေးတွေအကုန်လုံးကတစ်ခုချင်းစီtrack တစ်ခုချင်းစီမှာပါနေရာလေးကိုကြည့်ကျင်တယ်ဆိုလို့ဟောဒီမှာအောက်မှာ show effect ပေါ့ဒီ effect လေးတွေတစ်ခုချင်းကဘာထည့်ထားလဲဒါနေရာမှာ noise remover ထည့်ထားတယ်နော်ဒီမှာဆိုလို့ရှိရင်လည်းပဲ noise remover ထည့်ထားတယ်ဒီမှာဆိုလို့ရှိရင်left click ဆိုတာထည့်ထားတယ်ကာစာရောင်ပြောင်းတာနဲ့ဒီ left click ဆိုတာထည့်ထားဒါလေးတွေပြန်ကြည့်ပြီးတော့ကို edit လုပ်လို့ရ select သူ့ကို select မှတ်ပြီးတော့ delete လဲလုပ်လို့ရဒါမပါချင်တော့ဘူးပေါ့နော်ဒီဘိုင်းမှာကြာလို့ရှင်တော့ကာစာကို emphasize မလုပ်ချင်တော့ဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာလာပြီးတော့မှဒါလေးတွေ delete လုပ်တာမျိုးရဒါဆိုလို့ရှိရင်အဲ့ဒီဟာ delete key နှိပ်လိုက်ရုံပေါ့ကျွန်တော်အဲ့ဒါဆိုလို့ရှိရင်ဒီသူ့ကို combine လုပ်လိုက်ပြီ PowerPoint ကနေ record လုပ်တဲ့ဟာနဲ့ Camtasia ကနေ record လုပ်တာနဲ့ combine လုပ်လိုက်ပြီရတယ်အဲ့တော့ဒါမှာဒီ menu bar မှာကျွန်တော်ကျန်တဲ့ဟာတွေရောကျွန်တော်ဟို setting ကိုလိုက်ပြီးမချိန်တော့ပါဘူးဒါကတော့ကျွန်တော်သိထားမယ့်အပိုင်းတွေကတော့ဒီ import လုပ်ချင်တဲ့အခါမှာ media ကိုဒီကနေ import လုပ်လို့ရတယ်လို့ဟို export လုပ်ချင်တဲ့အခါမှာကိုယ့်ရဲ့ဒီ video file ကြီးကို zip file နဲ့ထွက်ချင်တာမျိုးထွက်လို့ရတယ်ဟုတ်နော်ကျန်တဲ့ဒီ adjust လုပ်ရမယ့်ပိုင်းကတော့ edit မှာ preference ဆိုတာရှိတယ်အဲ့ preference မှာကျတော့ဒီထဲမှာ setting Camtasia setting ထဲမှာရှိတဲ့ဟာကိုစိတ်ကြိုက်လာပြီးတော့မှပြင်လို့ရ program လေးကိုဘယ်လို change နေလဲပေါ့ media wave form ကိုထည့်ချင်တာထည့်လို့ရှိရင်အမှန်ကြီးထည့်လိုက်မထည့်ချင်ရင် time ထည့် time မှာဆိုလို့ရှိရင်ကျွန်တော်တို့အခုက transition time ရဲ့ default time ရဲ့1 second ကိုက transition time တိုင်းကိုနည်းနည်းလေးကြာနေတယ်ဆိုဒီမှာတိုးလိုက်ပေါ့နော်အဲ့လို transition time မျိုးဒီမှာမတိုးချင်ဘူးဒီ transition ကိုပြောတာပေါ့နော်ဒီကနေပြီးတော့ကျွန်တော်တို့ချဲ့လို့ရတယ်အချိန်ရဲလို့မဟုတ်ကိုလိုလောက် adjust လုပ်လို့ရတယ်ဒါကတော့သူကတော့ဒီမှာလာပြီးတော့ time မှာလာပြီးတော့မှချိန်လို့ရပါတယ် image တွေ annotation တွေ default ကြာချိန်လေးတွေပေါ့နော် partner မှာကျွန်တော် partner ချိန်တဲ့ကဒီကောင်ကတော့မလိုပါဘူး mobile sharing တွေမှာမလုပ်တဲ့ကြောင့်ကျွန်တော်က online နဲ့ဒီမလုပ်ဘူးဒီ shortcut key တွေမှာအသုံးပြုတာကတော့ shortcut key ကတော့ဘယ်နေရာမှာအသုံးပြုလဲဆိုရင် recording လုပ်တဲ့ပိုင်းပေါ့အဲ recording လုပ်တဲ့ပိုင်းကခုနကကျွန်တော်အားမှာပါပြီးသားလေဒီအနီရောင်လေးကိုနှိပ်တာနဲ့တပြိုင်နက်တည်းသူကဒီမှာ record ဆိုတာမှာဟို generally အားဖြင့် F9 သူမှာပါတယ် F9 နှိပ်လိုက်လို့ရှိရင် record လုပ်သွားပြီ F10 နှိပ်လိုက်လို့ရှိရင် record ရပ်သွားပြီဒါ recording လာပြီးတော့ရပ်တာနော်အဲ့တော့ဒီမှာဟိုခုနဒီ PowerPoint video file ကတော့ PowerPoint ကို record လုပ်တာကိုနည်းနည်းလေးမှတ်ထားဖို့လိုပါတယ် screen display ကိုလုပ်တာမဟုတ်ပါဘူးဒီ Camtasia ကတော့ screen display ကိုလုပ်ပြီးတော့မှ Camtasia project တွေကိုဆွဲထည့်လိုက်တယ်ဒါပေါင်းလာပြီးတော့သူ record မလုပ်တော့ပြီးသွားပြီဒါကိုပိတ်လိုက်တော့စိတ်မလားဆိုစိတ်လိုက်ဒါ PowerPoint နဲ့ဟာရော Camtasia ဟာရောပြီးဒီမှာထည့်ထားတယ်ဟောဒီမှာစိတ်လိုက်တယ် output MPG ထုတ်တာကဒီကောင်လေးပဲထုတ်တာတယ်နော် PowerPoint file ကနေ record လုပ်ရမှာမပါဘူးအဲဆို Camtasia မှာကျွန်တော် record လုပ်တဲ့ပိုင်းလေးဒီမှာပြီးသွားတယ်အဲ့တော့ OBS ကိုသွားမယ်ပေါ့နော်ကျွန်တော်များသောအားဖြင့် OBS ကသူ့ကို download လုပ်ချင်တယ်ဆိုလို့ရှိရင် OBS ကလွယ်တယ် Camtasia ကျတော့ကျွန်တော်ဒီကနေ link ပေးလို့ရတယ်လိုအပ်လို့ရှိရင်
OBS အာ download ဆိုပြီးမှရိုက်လိုက်တာနဲ့သူက OBS ကတက်ရောက်တယ်ဘယ်နေရာမှာလဲဆိုတော့ obsproject.com မှာ obsproject.com ဆိုပြီးမှသူကတော့လုံးဝ open source ပဲ Linux မှာလား Apple Mac OS မှာစသဖြင့် Windows မှာလား Windows ဆိုရင် Windows တွေ download လုပ်လိုက်ပေါ့နော်ဒီကနေပြီးတော့မှကျွန်တော်တို့ download လုပ်လို့ရတယ် download installer version တော့ update ဖြစ်တဲ့ version ကိုပေးလိမ့်မယ် zip file နဲ့လည်းယူလို့ရတယ်ကျွန်တော် download လုပ်ပြီးဆိုတော့ရှင်အဲ့ MSI file လေးကြာလာလိမ့်မယ်အဲ့ဒါလေးဒါပဲ click နှိပ်ပြီးတော့တစ်ဆင့်ကြီးနေလောက်သွားလိုက်အောင်မယ်လွယ်ပါတယ် OBS က download လုပ်တာ install လုပ်တာသူ့ကို system ထဲမှာတင်ပြီးသွားပြီဆိုရှင်ဖွင့်လိုက်မယ်ဖွင့်လို့ရှိရင် तू က condition လောက်မကြောက်ဘူး condition လောက်မကြောက်ဘူး तू က portable ဖြစ်တယ်ပေါ့နော်အဲ့တော့ဆိုလို့ရှိရင်တန်းပြီးတော့မှပေါ်လာတဲ့အခါမှာ तू ကဒီ screen မှာမှဆိုလို့ရှိရင်ဒါ OBS ကို၄ရောက် screen ကိုရောက်သွားပြီ तू က update တွေထပ်ပြီးတော့မြင့်လေသူထဲမှာပါတဲ့tab လေးတွေတစ်ခုပို့ပြီးတော့တိုးလာလေးတွေပေါ့ menu function လေးတွေတိုးလာလေးတွေဒီမှာ menu function ရှိမယ်သူရဲ့ဒီ page media page ရှိမယ်ကျွန်တော်အဓိက main web ကတော့ sense နဲ့ source နဲ့ပေါ့နော် audio ဘိုင်းရယ် transition ဘိုင်းရယ် control ဘိုင်းရယ် sense ဆိုတာမျိုးကကျတော့ကျွန်တော်တို့အခုဗာလဲဆိုရင်တစ် scene ပေါ့တစ် scene ပြီးဗီဒီယိုတွေရိုက်လို့ရှိရင်တစ် scene ပြီးရိုက်ရတာဟုတ်အဲ့လိုပုံစံမျိုးလိုပဲအဲ့တော့ကိုကလည်းကိုအတွက်တစ် scene ဖန်တီးလိုက်မယ် तू ကဘယ်အတွက်လဲဆိုလို့ရှိရင် तू ကရည်ညွှန်းတာ OBS က recording လုပ်ဖို့ရယ် streaming လုပ်ဖို့ရယ်ဒီမှာကနေ तू က step streaming ရယ် step recording ရယ်ဆိုပြီးပါတယ်စပြီးတင်လိုက်ကနေက तू ကမေးလိုက်မယ် streaming တွေလား recording တွေလားလို့မေးလိုက်မယ်ဒါပေမဲ့ကိုက recording သာယူလိုက်မယ် streaming ကကျတော့နောက်ပိုင်းကိုကနောက် stream လုပ်လို့ရတယ်အဲ့ဒါဆိုလို့ရှိရင်ဒီမှာလာပြီးပေါ်လာမယ်အဲ့တော့ဒီ sense ကိုအောက်က plus လေးနှိပ်ပြီးတော့မှ scene ပေါ့ပြောလို့ရှိရင်အဲ့ scene ကိုထပ်တိုးလို့ရတယ်scene 2 scene 1 scene 2 scene 2အဲ့ scene 1 scene 2တွေကိုကိုကနောက်ပိုင်းညမှာ combine လုပ်မယ်အဲ့လိုမျိုးလေးပြချင်တယ်ဆိုလို့ရှိရင်လုပ်လို့ပြလို့ရတယ်သူကတော့ auto စေ့တာcondition လို့ကျွန်တော်တို့ဒီ combine power ကမှာစေ့တဲ့ပိုင်းကနည်းနည်းလေး loading ယူတာ condition သူ့မှာ effect တွေများလို့OBS ကတော့စေ့တာမြင်ရတယ်အဲ့တော့ scene ကိုကျွန်တော် original အပြင် scene 1 original ရှိနေပြီအဲ့ scene 1ထဲမှာဟောဒီ source ကအရေးကြီးတာပေါ့နော်ကိုလို့ချင်တာကဒီ source ထဲမှာအများကြီးရှိတယ်အဲ့ဒီ source ထဲမှာကျွန်တော်က function တွေအများကြီးရှိတယ်အဓိကတော့ကျွန်တော်ဘာရှိလဲဆိုရင်လောက်တာက audio ထည့်လိုက်မယ်ဒီ audio သူမသိသေးဘူး audio capture ဆိုပြီးထည့်လိုက် okay default အနေနဲ့ထားလိုက်မယ်ကျွန်တော်တို့ audio ဒီ mic ကနေပြောတာလည်းမဟုတ်ဘူးကွန်ပျူတာရဲ့ auto system backend system ကနေပြောတဲ့ကြောင့်မလို့ထည့်လိုက်ပြီ audio mixer ကျွန်တော်ပြောလိုက်တဲ့အတန်လေးလှုပ်လို့ချင်တာလေးရှိသွားနောက်ထပ် audio output ဒီကွန်ပျူတာကနေပြီးတော့အတန်လေးပါ output သိအောင်ထည့်လိုက်ပြီ default ပဲ okay နှစ်ခုထွက်သွားပြီဆိုလို့ရှိရင်ကွန်ပျူတာကကျွန်တော် video file တစ်ခုဖွင့်တယ်နော်ဒီကကွန်ပျူတာကနေထွက်တဲ့ output အတန်ကိုစမ်းကြည့်တာပေါ့နော်ကောင်းတယ်ဒါကျွန်တော်ပြောတဲ့အတန်လည်းသူသိတယ်ကောင်းတယ်အဲ့နှစ်ခုလုံး adjust လုပ်လို့ရတယ်နောက်တစ်ခုကကြတော့ဒါအခု generally သုံးတဲ့ဟာတွေပေါ့ကျွန်တော်ဒါတော့ beta version နဲ့ချပေးထားမသုံးသေးဘူးbrowser ကတော့ကျွန်တော်မသုံးဖြစ်ဘူး color ဆိုပြီးရင်ပြောမှာနော် display capture နဲ့ media source ရယ် image ရယ်ကိုကျွန်တော်သုံးတာများတယ်ပြီးလို့ရှိရင် video capture device သုံးတာများတယ် window capture သုံးတာများတယ်အဲ့တော့ window capture နဲ့ display capture နဲ့ဘာကွာလဲဆိုလို့ရှိရင် display capture ကိုကျွန်တော်အရင်နှိပ်လိုက်ပါမယ် display capture okay display ဒီကိုယ့်ရဲ့ screen ကို display လုပ်တဲ့ capture ပေါ့အဲ့ capture method ကတော့ automatic ထားမယ်ကိုယ့်ရဲ့ဒီဥစ္စာဒီ screen ကဗာလေ duplicate လုပ်ထားတဲ့ screen တွေရှိတယ်တချို့ streamer တွေအတွက်ဆိုလို့ရှိရင်သူ့ရဲ့ screen တွေအများကြီးပဲဒါဆိုလို့ရှိရင်ဘယ်လို display လုပ်ချင်တာမျိုးတွေလိုရတယ်သူက screen 1 2 3 4စသည်ဖြင့်အဲ့ဒါတွေဆိုလို့ရှိရင်ရွေးပေးရတယ်ဘောတော့တစ်ခုတည်းဆိုရင်တစ်ခုတည်းပဲအဲ့ဒီ display က resolution ကတော့ဒါပဲကျွန်တော်ကအခုဒီမှာတစ်ခုတည်းပြတဲ့ကြောင့်တော့ဒီတစ်ခုတည်းအဲ့ဒါဆို okay ဆိုလို့ရှိရင်ဒီမှာလာပြီး select မှတ်လိုက်မယ်သူရဲ့ display frame မှာလာပြီးပြနေdisplay frame မှာပြနေလို့ဆိုလို့ရှိရင်သူကဒီမှာဟိုက recording လုပ်တာနဲ့တန်းပြီးတော့မှဘာလုပ်တော့မလဲဆိုရင်ဒီ display ကိုတန်းမြင်တယ်အဲ့တော့စပြီး step recording လို့နှိပ်လိုက်တာနဲ့ minimize လုပ်လိုက်မယ်ကိုပြောချင်တာတွေအကုန်လုံးကိုကျွန်တော်တို့ပြောလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကိုပြောနေတာပြောမှဆိုလို့ရှိရင်ရပြီပြန်ဖွင့်လိုက်မယ်နောက်ထပ်ဒါ display capture တဲ့ဟိုလိုမျိုးပဲ video capture device ထည့်မယ်
video capture တစ်ပိုက်ထည့်လိုက်မယ် default အနေနဲ့သူနာမည်ပြောင်းရေးလို့လည်းရတယ်လို့ okay ပဲ video capture ပဲဒါအခုကျွန်တော်ရဲ့ video capture ကိုသူက automatic သိနေတယ်အဲ့ဒီမှာထည့်ထားမယ်ပေါ့နော်ဒါပေမဲ့သူ့ကို deactivate မဖြစ်အောင်activate မဖြစ်အောင်ခဏ off ထားလိုက်မယ်ဆိုလို့ရှိရင် off ထားလို့ရတယ်ထည့်ထားပဲဒါပေမဲ့အလုပ်မပြနိုင်ဘူးအဲ့တော့ activate ပြန်လုပ်လိုက်မယ် configure video ရဲ့ adjust တွေကိုကိုလိုလောက်ဒီမှာလာပြီးချိန်ညှိလို့ရပါတယ်ဒါသူ့ရဲ့ setting ပေါ့အဲ့ဒါတော့အသေးသေးမပြောတော့ဘူးဒီ cross bar တွေပါလေကျွန်တော်တို့ကဒီဘက်ကဘေးအားတွေအကုန်လုံးတွေကို adjust လုပ်စရာမလိုတော့ဘူးအဲ့တော့သူများတွေလို့တော့ကျွန်တော်တို့ဒီမှာဘာတွေပါလဲဆိုရင်ကိုတို့ချို့ကမျက်နှာဖျောက်ထားတာတို့မျက်နှာကို effect လုပ်နေတာမျိုးဗီဒီယို effect တွေပါအဲ့ဒါနောက်ထပ် plugin တွေထည့်ထည့်တာမျိုးသုံးကြတယ်မျက်နှာကိုတခြားဒီဟိုပေါ့ကာဘာအုပ်ထားတာမဟုတ်ဘဲနဲ့တခြားအယုတ်မျက်နှာတွေပါထည့်ထားတာပေါ့နော်လှုပ်ရှားမှုယုံနေတာထည့်တာအဲ့တော့ဒီမှာတော့အခုကျွန်တော်တို့ဒီမှာသူ့ရဲ့ default အတိုင်းပဲထားလိုက်တယ် okay ဆိုလို့ရှိရင်ဒီမှာဝင်လာပြီဒါလေးကိုကျွန်တော်က adjust လုပ်လိုက်ဘယ်နေရာမှာထားဘေးမှာထားညာမှာထားအောက် adjust လုပ်ထားလို့ရတယ်အဲ့တော့သူလည်းပဲဒါကလောလောဆယ်တော့ဒီတိုင်းလေးပဲထည့်ထားလိုက်အောင်နော်ပြီးလို့ရှိရင်တော့ကျွန်တော်ဗီဒီယိုကကျွန်တော် display capture ပြနေတဲ့အချိန် window capture မလိုပါဘူး window capture ဆိုတာကဘာလဲဆိုရင်အခုကျွန်တော်အခု browser ဒီတစ်ခုကိုပဲကျွန်တော်ဖွင့်ထားတယ်ဆိုရင်ဒီဖွင့်ထားတဲ့ browser လေးကိုပဲသူက capture လုပ်တယ်ဒီတစ်ခုလုံးကြီးကို capture မလုပ်ဘူးဆိုတော့ကျွန်တော်ကဒီဟာလေးပြရတယ်ဒီဟာကြီးကို minimize လုပ်လိုက်လို့ရှိရင်သူကမပေါ်တော့ဒီ recording ထဲမှာမပေါ်တော့ display capture ဆိုတာကကြတော့အကုန်လုံးပြတာကွန်ပျူတာပေါ်မှာကိုအလုပ်လုပ်နေတဲ့ဟာကြီးအကုန်လုံးပြအဲ့ဒီမှာဒီမှာအခုကျွန်တော်တို့ကဒီဟာလေးတင်ပြနေတဲ့သဘောတရားတွေဒီ layer လိုက်ရှိတယ်ပထမ layer မှာ video capture ရှိတယ်ဟုတ်ပဲကျွန်တော်ပေါ်အဲ့ video capture လေးကိုမမြင်ချင်ဘူးဆိုရင်အောက်ထားလို့ရှိရင်မပေါ်တော့ဒါပေမဲ့သူ့ကိုနောက်မှာထားဒီရဲ့နောက်မှာထားလိုက်လို့ရှိရင်လည်းမပေါ်တော့သူကရှိတော့ရှိနေတယ်ဗီဒီယိုအလုပ်လုပ်နေတယ်ဒါပေမဲ့ display capture ရှေ့မှာပြန်ပြီးတော့မှရွှေ့လိုက်မယ်ပေါ့နော်အပေါ်မှာတင်ပြလို့ရှိရင် video capture ပေါ်သွားမယ်နောက်ထပ်သုံးရမယ့် function ကအခု window capture မဟုတ်တော့ဘူးကျွန်တော်အခုmedia source ထည့်နေတယ် media source ဆိုပြီးတော့မှ okay အဲ့တော့ဘယ်ကနေထည့်မှာလဲဆိုတော့ခုနလိုမျိုးပေါ့ Camtasia မှာလုပ်ပြီးသား video file လေးတွေအဲ့ဒါလေးတွေထည့်ပြီးတော့ပြခြင်းတယ်ဆိုလို့ရှိရင် browse ဆိုရွေးမယ်ကိုယ့်ရဲ့ set ထဲမှာdocument တွေကကျွန်တော် video edit folder ရဲ့ဟောဒီ video file လေးကိုကျွန်တော်ထည့်အဲ့ဒါလေးကိုရွေးလိုက်ပဲလမ်းကြောင်းတော့သူ့ကို loop ဖြစ်နေအောင်လဲဆိုရင်တော့ဒီအစားဆုံးအတူလေးတွေပေါ့နော် video လေးအစားဆုံး loop ပြနေတယ်ဆိုရင် loop ပြမယ်တကယ်လို့သူ့ကို playback မှာ source ကပေါ်လာပြီဆိုလို့ရှိရင်ပြန်ပြီးတော့အစပြန်ဖွင့်ပေးမှလားဆိုရင်သူအမှန်ကြီးချက်လိုက်မယ်တခြားဆိုလို့ရှိရင်ကျွန်တော် default ဒီတိုင်းပဲထားမယ်တကယ်လို့ loop မပြချင်ဘူးဆိုလို့ရှိရင်လည်းသူပြီးဆိုလို့ရှိရင်ရက်သွားမှာပဲloop ဆိုလို့ရှိရင်တောက်လျှောက်ပြမယ် speed အနေထားကိုဟိုချိန်ညှိနေတယ်ဆိုရင် speed ကိုကျွန်တော်အောက်တော့ချိန်ညှိလို့ရတယ် okay လောလောဆယ်ဒီတိုင်းပဲထားလိုက်မယ်အဲ့တော့ဒီမှာဝင်သွားပြီဝင်သွားတဲ့ frame size ကနည်းနည်းကြီးကျင်လားချိန်ညှိကျင်လားဘယ်နေရာမှာပေါ်ပြီးပြရတယ်ဆိုဘယ်လိုနေရာမျိုးတွေဆိုလို့ရှိရင်သူကကျွန်တော်တို့ video editing ကအကြောင်းအရာတစ်ခုကိုရှင်းပြလိုက်ပြီလိုအပ်လာပြီဆိုရင်အဲ့ဒီအချိန်မှာ video editing ကပေါ်လာပြီဒီဟာရဲ့ demonstration video ပေါ့ကျွန်တော်တို့ဒီ experiment satisfy တွေကိုချပြခြင်းတဲ့ခါကျလို့ရှိရင်ဒီအပိုင်းမှာလာပြခြင်းလို့ရှိရင်သူ့ကိုပေါ်ပြခြင်းတယ်ဆိုလို့ရှိရင်ရမယ်အဲ့ဒါဆိုလို့ရှိရင်သူ့ကိုကျတော့နောက်ထပ်တစ်စီးမှာသုံးမှာဟုတ်နော်သူ့ကိုတစ်စီးမှာသုံးမှာဘယ်လိုတစ်စီးမှာလဲဆိုရင်အခုဒီ media source ကိုကျွန်တော်ကမလိုချင်တော့ဘူး right click ထောက်မယ် remove ဆိုပြီးထားလိုက်မယ် yes အဲ့ဆိုရင် media source မရှိတော့နောက်ထပ်ဒီ text scene ကို plus ဆိုပြီးတော့နှိပ်လိုက်မယ် scene 2ကိုခေါ်လိုက်မယ်အဲ့ဒီ scene 2ကို rename ပေးလိုက်မယ် right click ထောက်ပြီးတော့မှ rename ဆိုပြီးတော့မှ scene 2ဒီဒါက media ဆိုယူထားလိုက်မယ်အဲ့ media လို့ရွေးရတဲ့ဒီဘက်မှာဘာမှမရှိတော့ဘူးเนาะ scene 1ကိုတွားကြည့်လို့ရှိရင်ဒီမှာရွေးထားပြရရှိတယ် media ကကျတော့ကျွန်တော်ကအခုအဲ့ဒီမှာ scene media scene တစ်ခုထဲမှာ media ဆိုတာဘယ်လိုအဲ့ scene ကနာမည်က media ပြီးရင်သူထဲမှာဘာတွေပါမလဲဆို function ကmedia ထည့်မယ်ခုနလိုမျိုးပဲဆက်သွားမယ်ကျွန်တော်တို့ browse ကနေကိုယ့်ရဲ့ video file ဒါလေးတွေကိုထည့်မယ် loop ပြရင်လည်းပြပါနော် okay adjust ပြန်လုပ်မယ်ဒီရဲ့အမဲ screen ဒီကိုယ့်ရဲ့ video file ထွက်သွားတဲ့အခါမှာဒီအမဲ screen ကြီးပါနေမှာအဲ့ဒါနဲ့ adjust ဖြစ်အောင်ကိုကချိန်ညှိပေးပါဒါကတော့ဒီလိုရဲ့ requirement ကိုလိုရအောင်နော်အဲ့တော့ဆိုလို့ရှိရင် media source ရောက်သွားပြီအဲ့ဒါဆိုလို့ရှိရင်ဒီ media source ကဘယ်အချိန်မှာဘယ်လိုပေါ်စေချင်လဲဆိုလို့ရှိရင် recording စလုပ်ပြီးလို့ရှိရင်သူကလာပြီးတော့မှပေါ်တော့ဒါကအခုကျွန်တော်နောက်တစ်ပိုင်းထပ်ပြောရမှာနော်ဒီနေရာမှာဆိုလို့ရှိရင် media က
ဘာထည့်ထားလဲဆိုလို့ရှိရင်ကျွန်တော်တို့ကကွန်ပျူတာရဲ့ media output ပဲပေါ်တယ်ဒီ scene ကိုရွေးလိုက်တာနဲ့ဒီ source တွေပေါ်မယ်ဒီ auto media တွေဒီမှာလာပေါ်မယ်ဒီက scene media ကိုရွေးလိုက်တာနဲ့ media source တစ်ခုလည်းရှိမယ်ရွေးလို့ရမယ်အဲ့ဒါလေးတွေနှစ်ခု scene တစ်ခုရုပ်ရှင်တွေရိုက်လို့နော်တစ် scene ရိုက်တယ်နောက်တစ် scene ရိုက်တယ်နောက်တစ် scene ရိုက်တယ်ရိုက်ပြီးသား scene တွေကိုပေါင်းလိုက်တယ်ပေါ့အဲ့ဒါကြတော့ရှင် recording လုပ်တဲ့ပိုင်းမှာကျွန်တော်သုံးတယ်အဲ့တော့ scene တစ်ခုချင်းစီကိုကျွန်တော်ကသုံးပြီးလို့ရှိရင်ဒီဘက် function က translation function မှာ face big ကတော့ trade face ရဲ့ cat ရဲ့ပဲပါတာအဲ့ဒါမှမဟုတ်နဲ့ကိုက face နဲ့ cat ကိုနောက်တစ်ထပ်ပေါင်းနေလို့ဆိုလို့ရှိရင်ဒီမှာကျွန်တော်တခြား site လုပ်တဲ့ဘိုင်းတွေထပ်ပေါင်းလို့ရတယ် face ဆိုလို့ရှိရင်တော့သူက face ကပထမတစ်ခုပျောက်သွားမယ်နောက်တစ်ခုဝင်လာမယ်ပေါ့ဒီလိုလေးတွေသွားတာအဲ့ဒါ translation ဘိုင်းဘယ်လိုနေရာမျိုးမှသုံးလဲဆိုလို့ရှိရင်တော့ဒါကိုဆက်ပြီးပြောလိုက်ပါတော့နောက်တစ်ခုကကျွန်တော်ဒီဘက်က control setting ဘိုင်း stream ဘိုင်းကိုကျွန်တော်ခဏလေးဟိုဟာလုပ်ထား pause လုပ်ထားမယ် recording ဘိုင်းကိုကျွန်တော် record လုပ်လိုက်တာနဲ့တပြိုင်တည်းသူကစပြီးဒီဟာကို screen ကို record လုပ်မှာဒါပေမဲ့ဒီ virtual camera ကိုကျွန်တော်တို့သုံးမှလားဆိုရင် virtual ချိတ်ထားတဲ့ camera တွေကိုမသုံး setting ဘိုင်းကိုအရင်သွားကြည့်လိုက်မယ်နော်ပြီးတော့မှ studio mode ကဒီက scene တွေတစ်ခုချင်းတစ်ခုချင်းကျွန်တော်တို့ပေါင်းမယ်setting ဘိုင်းမှာကျတော့အရင်အသုံးပါလဲဆိုရင် generally setting ကတော့ကျွန်တော်တို့တွေဘာမှမပြောင်းလဲဘူးမပြင်ဆင်ဘူးဒီဟာလေးမပြင်အောက်ပေါ်မှာကျတော့ streaming လုံးမဲ့သမားဆိုလို့ကျွန်တော်အဆင်ပြေဆုံးပဲပေါ့နော်ဒီ stream output ထွက်သွားလို့ရှိရင်ကိုယ့်ဥစ္စာကိုဖန်တီးလို့ stream output ထွက်ဖို့ရလို့ရှိရင် confirmation show ပေါ်မှာလားဆိုလို့ရှိရင်သူ့ကိုပေါ်မှာဒါလေးတွေကတော့သူကလိုတယ်ဘာလို့ဆိုလို့ရှိရင် main stream data လောက်တော့မှာလားဆိုတော့မေးတာပေါ့အဲ့ဒါကတော့လိုတယ်ပေါ့နော် stream မှာနေလို့ရှိရင်ဒါ general tag ထဲမှာသုံးတာပေါ့နော်ဒီအောက်ကဒီ function လေးတွေဒီကျွန်တော်တို့ဒီသူ့မှာရှိတဲ့ default တိုင်းပဲထားမယ်ဘာလို့လဲဆိုမလိုအပ်လို့ပေါ့နော် need မဟုတ်လို့ပေါ့အဲ့နောက်တစ်ခုကဒါ stream သွားအတွက် stream သွားတယ်ဆိုလို့ရှိရင်ဒါနည်းနည်းလေး minimize လေးလုပ်လိုက်မယ်တခု general tag ဟာလို့ကျွန်တော်ခုန test လုပ်ထားတဲ့ကြောင့်မလို့ apply လုပ်လိုက်မယ်နောက်ထပ် stream ကိုသွားလိုက်မယ်ကိုက stream လုပ်ချင်တဲ့အပိုင်းဒီ stream media က YouTube ကလား Facebook ကလားနှစ်ခုဒီမှာကျွန်တော်တို့ကတော့ YouTube နဲ့ Facebook ကိုပဲ stream လုပ်တာများတယ်ဒါကြလို့ YouTube ကို stream လုပ်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့က YouTube ကိုသွားပြီးတော့မှ YouTube ရဲ့ဒီဟိုပါပေါ့ go live ဆိုတာရှိတယ်အဲ့ go live ကနေသွားပြီးတော့မှ stream လုပ်ရတာပေါ့နော်အဲ့မှာ stream လုပ်လိုက်ရင်ဘယ်နေရာအဓိက point လဲဆိုလို့ရှိရင် stream လုပ်ဖို့အတွက် streamer အတွက် key တွေထည့်ပေးရတာပါပဲရှိတယ်เนาะဒီဘက်မှာအပေါ်ဆုံး video မှာအပေါင်းလက္ခဏာလေးရှိပါတယ်အဲ့ဒီကမှာ go live ဆိုတာလေးနှိပ်လိုက်လို့ရှိရင်သူက streaming ဘိုင်းကိုရောက်တယ်အဲ့ဒီဘိုင်းမှာဆိုလို့ရှိရင် streaming key ပေါ့ key ကိုဒီရဲ့ account ကျွန်တော်ရဲ့ဒီ mini content ဆိုတဲ့ account က stream key လေးကိုထုတ်ပေးလိုက်တယ်ပေါ့နော်အဲ့ဒီ stream key ထုတ်ပေးလိုက်တဲ့ဟာလေးကိုကျွန်တော်ကဒီမှာလာပြီးတော့မှအဲ့ဒီ stream ကိုခုရွေးလိုက်တယ် YouTube live YouTube ကိုသုံးမယ် primary YouTube server ဟုတ်တယ် connection ချိန်မယ် connect account ဆိုလို့ရှိရင်တော့ဟိုဘက်ကဟာနဲ့ချိတ်ဆက်ပြီးတော့ဟိုဘက်ကပြင်ဆင်ထားပြီးသား go live လေးကိုကျွန်တော်ကချိတ်တယ်ဒီနေရာမှာလာပြီးတော့မှ stream key ထည့်ပေးရတယ်ထည့်ပေးပြီးလို့ရှိရင် apply လုပ် okay လို့ရှိရင်အဲ့ဒီကိုကဒီကနေ streaming လုပ်သမျှဟာတွေက YouTube မှာ auto သွားပေါ်တာ YouTube ကောက်ကနေဒါရဲ့ live လွှင့်နေတယ်ပေါ့နော် Facebook ဆိုလည်း Facebook ကနေလွှင့်နေတယ်ပေါ့ဒါက streamer သမားအတွက်output တွေကို setting ပြန်ချိန်ကြည့်မယ်ဆိုလို့ရှိရင် output မှာ video rate တွေကတော့ default တိုင်းထားတာကောင်းတယ်ကိုကနည်းနည်းပြင်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ output video ရဲ့ပြင်ရမယ့်ပိုင်းကတော့ recording ကိုဘယ်နေရာမှာသွားစေရလဲဆိုတာမသိမှာဆိုလို့ပေါ့နော်ကိုက recording တော့လုပ်ပြီးသွားပြီလုပ်ပြီးရ recording ကဘယ်နေရာစေလိုက်လဲဆိုတာမသိတာဆိုခုဒီမှာကတော့ default တော့ user တွေကကျွန်တော်ရဲ့ဒီ user name တွေက video ဆိုတဲ့ထဲကိုသွားတယ်ဒီထဲကိုသွားမှာ my computer ကိုဖွင့်လိုက်တာနဲ့ကိုယ့်ရဲ့စီလမ်းကြောင်းထဲမှာ Windows ရဲ့ partition C ထဲမှာ user ထဲမှာ NSP ဆိုတဲ့ folder ထဲမှာ video ဆိုတာလေးရှိတယ်အဲ့ video ဆိုတဲ့ folder ထဲမှာဒီထဲမှာသွားဝင်မှာ video က auto သွားမှာ minimize လုပ်ထားလိုက်မယ်လုပ်ထားလိုက်မယ်ဆိုလို့ရှိရင်သူဒီနေရာမှာကိုကအဲ့လိုမဟုတ်ဘူးပြောင်းနေတယ်ဆို desktop တွေပါထားနေတယ်ဆိုထားလို့ရတယ်ဘယ်နေရာမှာထားနေလဲကိုယ့်ရဲ့ folder လေးတည်တဲ့ကိုလုံးတဲ့ဟာလေးမှတ်ထားတာပေါ့နော်ဒီက recording ပြီးရတဲ့ video ကအဲ့အရာလေးကိုတွားကြည့်ပေါ့ဒီခါလေးကျတော့ချင်းကိုက recording ပြီးတော့ဘယ်နေရာလဲဆိုတော့ဘယ်နေရာမှာသူ့ရဲ့ drive ပျောက်သွားတာမျိုးဖြစ်တယ်နောက်တစ်ခုက record အရေးကြီးတာ quality သူ့ရဲ့ recording quality ကဒီလောက်ပဲထားပေါ့ဒီချက်အောက်နှစ်ခုမှာကျတော့အရန်ကြီးများသွားပြီတိတ်မလုံထီဖြစ်သွားမှာဒီလောက်ကလည်းအကောင်းဆုံးပဲ high quality ပဲနောက်တစ်ခုက file ကတော့ MP4 file နဲ့တင်တာအကောင်းဆုံးပဲMP4 file ဒီဘယ်မီဒီယာနဲ့မဆိုဖွင့်လို့အဆင်ပြေဆုံး download လုပ်လိုက်တဲ့အခါမှာနော်တင်တဲ့အခါမှာနောက်ပြီးတော့ upload ပဲဖြစ်ဖြစ် compatible ဖြစ်တာနော်အဲ့ဖွင့်ကြည့်တာပဲဖြစ်ဖြစ်ပေါ့ဒါဒီအခုသူ့ရဲ့ဘိုင်းကိုapply လုပ်လိုက်မယ်
audio ဘိုင်းကျွန်တော်တို့ရဲ့ဒီ audio ဘိုင်းတွေကတော့ဒီဘက်မှာအောက်မှာဒီမှာရှိနေတဲ့ audio output input ကအလုံးလုံးနေပြီးသားဖြစ်တဲ့ကြောင့်သိရွေးစရာမလိုပါဘူး video ဘိုင်းလည်းအဲ့လိုပဲ video ရဲ့ capture မှာ video capture video recording လုပ်တယ်ဆိုတော့ကျွန်တော် video audio video ဒီလောက်ဆိုတော့မစိုးဘူးသူရဲ့ pixel size ဒီ ratio က1920108တကယ်လို့နောက်တစ်ခုအောက်မှာလည်းပဲ output scale ရလည်းပဲ1920108ဆိုလည်းမစိုးအဲ့ဒီ rate က ratio ကတော့ 60 to 9ပဲဒီ pixel ဒီလိုအနေထားဆိုရင်သူရဲ့ ratio က60 to 9အနေထားပဲအဲ့ဆိုလို့ရှိရင်ကျွန်တော်ကရတယ်သူရဲ့ဒီဟိုက apply လုပ်လိုက်မယ်တိတ်တခြားယူသေးရမလို့တော့ဒါဆိုလို့ရှိရင်ပုံမှန်အကောင်းဆုံးပေါ့နော် hot key ကလိုလာပြီဒီမှာကျန်တဲ့ hot key တွေကိုထားလို့ရပါကျွန်တော်တို့အခု condition မှာ record လုပ်လို့ရှိရင်ဗါလဲ F9 နဲ့ရင် record လုပ်မယ် F10 နဲ့ရင်ရက်သွားမယ်ပေါ့ step stop ဒီမှာလည်းအဲ့လိုပဲကိုထားနေတာထားလို့ရတယ်ကျွန်တော်တို့အခုဒီမှာထားလိုက်တယ် step recording ဆို S ကိုနှိပ်လိုက်တာနဲ့ recording စမယ် D ကိုနှိပ်လိုက်တာနဲ့ recording ပိတ်မယ်နော်ကျန်တဲ့ accessibility တွေကတော့ကိုယ့်ရဲ့ဒီ color theme ကိုရွေးလို့ရပါတယ်ဒါတွေတော့မလိုအပ်တော့ဘူးเนาะဒီသူ့ရဲ့ appearance color theme ပေါ့နောက်တစ်ခုကကျတော့ advanced file ပေါ့ advanced file မှာလည်း video ရဲ့နောက်ဆုံးထွက်လာတဲ့ခါမှာဒီ video ရဲ့ color format ဘယ်လောက် color space ဘယ်လောက်ဆိုပြီးတော့အသေးစိတ်တချို့တွေကျတော့ကျွန်တော်တို့ YouTube မှာဖြစ်ဖြစ် video Facebook မှာဖြစ်တချို့အပိုင်းတွေဒီ HD ဖြစ်ဖို့အကောင်းဆုံးလိုတယ်အဲကြောင့်တုံးတန်အောင်နေထားမှဆိုရင်ကျွန်တော်ကအခုဒီ video နဲ့ဒီ audio မှာဒီ range ကိုထားရင်ကျွန်တော်တို့ရဲ့ပြမဲ့ဟာတွေကတော့တုံးတန်ရောကြည်တယ်ပေါ့နော်အဆင်ပြေတယ်အဲ့တော့ okay ဆိုလို့ရှိရင်လည်း output ထွက်မဲ့ပိုင်းလည်းတည်သွားဒီဟာလည်းရသွားပြီဆိုလို့ရှိရင်ဒီမှာ stereo mode ကိုသွားမယ် stereo mode ကကြတော့ကိုကဒီမျိုးစုံထားလို့ရတယ် recording မှာဆိုပါတော့ကျွန်တော်အခု stereo mode လေးကိုမထားခင်ဒီဘက်မှာ synth တစ်ခုကိုထပ်ပေါင်းမယ်အဲ့ synth 2ပေါ့ synth 2ထဲမှာ media ဆို image ထည့်မယ်ဒါအခု scene 2ထဲမှာ image ထည့်လိုက်မယ်အဲ့ image လို့ယူလိုက်မယ် okay အဲ့ဆိုလို့ရှိရင်အဲ့ image က browse ကနေပြီးတော့မှကျွန်တော်တို့ခုနဒီကုန်ချမ်းပေါ့နော်ကိုကကုန်ချမ်းလေးတွေရှာထားရတယ်ပေါ့နော် video editing လုပ်ဖို့တော့ဒီမှာအခု image ထည့်ခြင်းတဲ့အခါမှာဒီဟာလေးတွေထည့်မယ်အဲ့ဒါလေးကို okay ထည့်လိုက်မယ်အဲ့တော့ဒီရဲ့ဒီလိုအပ်တဲ့ resource လေးတွေကို file လေးထဲမှာ folder လေးထဲမှာစုထားလိုက်မယ်ပြီးတော့ပြီးမှကိုဒီဟာလေးကိုထည့်မယ်ဒါကြရှာထည့်တာမျိုးပေါ့နော်ရပြီဒီဘက်ကမြင်းချောင်းလေးပေါ်လာဆိုလို့ရှိရင်ဒါသူ့ရဲ့ frame ထဲမှာမရောက်သေးလို့ဒါလေးတွေပေါ့ဒါလေးတွေကြည့်တာအဲ့တော့ဒီ frame ရဲ့အလွတ်ပေါ့ဒီ frame ရဲ့အလွတ်မှာဒါကတော့မပေါ်နိုင်တော့အဲ့တော့ကျွန်တော်တို့ကဒီ pixel site မှာbanner ဆိုလို့ရှိရင် banner image site ကိုရွေးပြီးတော့မှထည့်ဖို့နောက်ပြီးတော့ icon ဆို icon ရဲ့ image site ကိုရွေးပြီးမှထည့်ဖို့ဒီမှာကျွန်တော်အချိန်မရလို့အဲ့ဒါတွေတော့ဒီဟိုမလုပ်တော့ဒီဟာလေးတွေကတော့လိုရတာပေါ့နော်ဒီမှာအောက်မှာလွတ်သွားတယ်အဲ့ဒါဆိုလို့ရှိရင်သူ့ရဲ့ frame ကဘလုံးမညှိလို့မရဘူးသူ့ရဲ့ဒီဟိုဟာကbanner ဆို banner site icon ဆို icon site ဖြစ်ဖို့ဟိုဒီတော့ဆိုကျွန်တော်ထည့်ထားလိုက်ပြီ image ပြီးလို့ရှိရင် video capture ထည့်မယ် video capture okay ဒီမှာ video capture ဘာလို့မပေါ်တာလဲဆိုရင်ကျွန်တော်စမ်းကြည့်တဲ့အခါမှာဒီ scene မှာဒီ video capture ကတုံးနေလို့သူ့ကို remove လုပ်လိုက်မယ် video capture ကကျွန်တော် scene တစ်ခုမှာတစ်ခုပဲထည့်ဘာလို့လဲဆိုလို့ရှိရင်ဒီဟာကိုနောက်ပိုင်းကျလို့ရှိရင် recording လုပ်တော့မှာဟုတ် recording လုပ်ရင်ကိုကအဲ့ scene တွေကိုတစ်ခု video တစ်ခု scene တွေကိုလိုအပ်လို့ transition change ပြီးသွားမှာလေအဲ့ဒီအတွက်ကိုလုပ်နေတာပေါ့နော်ဒါကတော့သူကဟိုကနေချအတွက်လိုအပ်တဲ့ဟာကြသူက recording ကနေချနဲ့မတူတာကြအဲ့လိုပုံစံမျိုးအဲ့တော့ video capture ကိုခဏဒီကနေ remove လုပ်လိုက်မယ် right click ထောက် yes ပေါင်းထည့်မယ်နောက်ထပ်မယ် video capture device okay အဲ့ဒီမှာလာပေါ်ပြီခုနကဟိုဘက်မှာဒီဘက် scene မှာသွားပြီးတုံးနေလို့ video capture ဒီမှာလာပြီးမပေါ်သူ့ကိုတော့ဘာမှမလုပ်တော့ okay ပဲအဲ့တော့ဒီမှာ adjust လုပ်လိုက်မယ်ဒီမှာထည့်မယ်တကယ်တမ်းကျလို့ရှိရင်ကျွန်တော်ကအခုဒီမှာကြည့်လိုက်တဲ့အနေထားရဆိုလို့ရှိရင်တော့ဒီအောင်လေးကိုလိုချင်တဲ့ adjust လုပ်ခြင်းတဲ့အခါမှာoverlay ဖြစ်နေရမှာဒီပုံလေးကoverlay ဖြစ်နေတော့ဒီပုံလေးက overlay ဖြစ်နေဒီဘက်မှာအပေါက်လေးဖြစ်ပြီးတော့မှ overlay template တွေကတော့ internet မှာရှားမှာပေါ့နော်internet မှာရှားပြီးတော့ကိုလိုချင်တဲ့ adjust လုပ်ချင်တဲ့ template image ကိုယူပြီးတော့မှထည့်လို့ရှိရင်သူတို့ video ကစားလို့ရတာပေါ့နော်အခုဒီမှာကျကျွန်တော်ကဒီ video ကကျတော့ကိုကဟိုလုပ်လို့ရအောင်အဲ့တော့ဒီမှာဆိုလို့ရှိရင်သူ့ကိုဒီ video လေးကို right click ထောက်ပြီးတော့ကို rename ပေးခြင်းလား color ထည့်ခြင်းလား custom color ထည့်ခြင်းလားဆို video ရဲ့ဒီ frame size color တွေကိုကျွန်တော်တို့ထည့်လို့ရအောင်အဲ့တော့ဒီတိုင်းပဲအခုထားလိုက်မယ်ဥပမာပါလားအဲ့တော့ဒီ media 3ခုဖန်တီးပြီးဆိုလို့ရှိရင် stereo mode ဆိုတာလေးတစ်ချက်ကြည့်လိုက်မယ် stereo mode
stereo mode ဆိုတာဒီသူ့ကိုကျွန်တော်တို့တွေကဒီ scene 3ခုရသွားလို့ရှိရင်အဲ့ scene ကို transition လုပ်တော့မှာဟုတ် transition လုပ်တော့မှာဆိုလို့ရှိရင်အဲ့ transition လုံးဝအတွက်ဒီဘက်က program mode scene 2ဒီဘက်က preview PowerPoint ကိုကျွန်တော် presentation လုပ်လို့ရှိရင်မြင်ရမှာပါ projector မှာတကယ် live project နောက်တစ်ခုကကျတော့ဒီဘက်ကိုယ့်ရဲ့ computer မှာကျတော့ဒီဗာလဲဆိုလို့ရင် preview skin နောက်တစ် slide ပဲ preview skin အဲ့လိုမျိုးပေါ့ဒီမှာလည်းပဲနောက်တစ်ခုကျတော့ကျွန်တော်တို့ရဲ့ဒီ Microsoft Teams မှာဆိုလို့ရှိရင် live လွှင့်လို့ရှိရင် audience နဲ့ဒီပါတဲ့ဒီ presenter နဲ့ presenter တရား audience ကနေဒီလိုကနေချိန်ပြီးစောင့်နေတာနောက်ထပ်scene ကိုငါဘာဖွင့်ရမလဲဆိုတာအဲ့အတွက်ကိုစောင့်နေအဲ့တော့ဒီ transition နှိပ်လိုက်တာနဲ့သူကဒီမှာဒီဘက်က scene တစ်ခုကိုချိန်တာမျိုးပေါ့အဲ့တော့ဒီ scene တစ်ခုကို transition နှိပ်မယ်ဆိုရင်ဒီဟိုပါပေါ့ခုနပထမဒီ scene 2မှာရှိနေတဲ့ဟာဒီကိုနောက်ထပ်ဒီ scene ကနေပြီးတော့မှ transition ချိန်သွားတကယ် live မှာ live ပဲဖြစ်ဖြစ် recording လုပ်နေရဖြစ်ဖြစ်အဲ့ဒီခါမှာဒီဘက်ကဟာကိုပဲသူက record လုပ်မှာအဲ့တော့ကိုကဒီဘက်မှာလာပြီးတော့ပြနေတဲ့အပိုင်းတွေကဒီမှာလာပြီးတော့ကြည့်နေမယ်ဆိုလို့ရှိရင်မြင်နေရမှာအဲ့တော့ဒီဟာတွေပိုင်းတွေကိုကျွန်တော်ကဒီ scene တစ်ခုကိုဖန်တီးရမယ်ဆိုလို့ရှိရင်ရပါပြီဒါက studio mode မှာပေါ်နေတဲ့အပိုင်းတကယ်လို့ကိုက recording စပြီးလုပ်ချင်တယ်ဆိုလို့ရှိရင် scene တစ်ခုကို select မှတ်လိုအပ်တဲ့ display capture video capture တွေခေါ်ပြီးရတယ်ဒါ studio mode ကိုခဏပိတ်လိုက်မယ်နော်ခေါ်ပြီးရတယ်ကျွန်တော်တို့အခုသူကနည်းနည်းလေးဟောဖြစ်နေအဲဒါရောက်နေပြီပေါ့နော်အဲ့တော့ step recording ကိုကျွန်တော်စနှိပ်လုပ်မယ်ဒီတိုင်းနှိပ်ရင်ဒီဟာပါမှာဖြစ်တဲ့ကြောင့်မလို့သူ့ကို minimize လုပ်ပြီးတော့ကျွန်တော်က X ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုရင် recording စနေပြီအောက်မှာ icon ကအနီရောင်လေးပြနေဒါ recording စနေတဲ့ကြောင့်မလို့ကျွန်တော်အဲ့ဟာကိုဒီ recording ပုံစံမျိုးနဲ့ရနေပါတော့အဲ့တော့ဆို T ဆိုတာမျိုးနှိပ်လိုက်မယ် recording off သွားပြီဘယ်မှာသွားပြီးစေ့လဲဆိုလို့ရှိရင် video မှာဒီမှာလာပြီးတော့စေ့တယ်အဲ့တော့အဲ့ဒါဒီကောင်လေးကိုဖွင့်ကြည့်လိုက်မယ်ဆိုရင်ဒီမှာလာပြီးတော့မှဒါဆိုရင် recording စနေပြီအောက်မှာ icon ကအဲ့ဒါက video file ကခုနလိုမျိုး content ချလို့ကျွန်တော်တို့ loading မများတော့လွယ်လွယ်လေးပဲသူက loading မြန်တယ်ပေါ့နော်အဲ့ဒါ loading မြန်တယ်ကျွန်တော်ဖြတ်လိုက်မယ် OBS ကိုပြန်ဖွင့်ကြည့်လိုက်မယ်အဲ့ဒါဒီ step recording နဲ့ဟိုပါပေါ့ဟိုအတွက်ပဲဒီဗါလေX နှိပ်တာနဲ့ T နှိပ်တာကိုပြောပြခြင်းဖြစ်ပါတယ် studio mode မှာကျတော့ကျွန်တော်ကအခုဒီ scene တစ်ခုကနေနောက်ထပ် scene တစ်ခုကို transition လုပ်ပြီးတော့ကျွန်တော်ကအခုအဲ့ဒါကို step recording လုပ်လိုက်မယ်လုပ်နေပြီဒီညာဘက်ကဟာကိုသူက recording လုပ်နေရပါတော့ transition လိမ့်လိုက်မယ်ဒီခု media ဆိုတဲ့ဟာလေးပါအောင်လို့ media ဆိုတဲ့ scene လေးကို select မှတ်ပြီးတော့မှ transition နှိပ်လိုက်မယ် media လေး media ဝင်သွားပြီ media ဘယ်ဘက်ဝင်သွားဆိုဒီဘက်မှာ program မှာ media ပေါ်နေပြီအဲ့ media ပေါ်နေပြီသားဟာလေးဒီခဏလေး media ပေါ်ဆို scene 2မှာပါရှိနေတယ်ဒီကောင်ပေါ်နေပြီအဲ့တော့ transition လုပ်လိုက်မယ်ဒီဘက်ကိုဝင်နေပြီ program တစ်ခုပြီးတစ်ခုကျွန်တော်ဒီဘက်ကပြင်ဆင်ထားတဲ့ scene တွေတစ်ခုပြီးတစ်ခုကိုဆွဲထည့်နေပြီပေါ့ပြောမှဆိုရုပ်ရှင်ရိုက်လို့ scene တွေတစ်ခုပြီးတဲ့ဟာတွေကိုခါလေးပေါင်းထည့်နေပြီပေါ့ပေါင်းနေပြီဆို stop recording ဆိုတာမျိုးနှိပ်လိုက်မယ် stop လုပ်မှာ yes stop လုပ်လိုက်မယ်သူကမေးမယ်အဲ့ဒါဆိုကျွန်တော်တို့ရဲ့ဒီ source file မှာဒီဘက်မှာသွားပြီးပေါ်လာတာလို့ကြည့်လိုက်မယ် body လုပ်လိုက်မယ်ခုနကပြောဆိုဒီ program ရဲ့ဒီ view ကိုပဲပေါ်တယ်ဒီနေရာမှာဘာရှိရမှာလဲဆိုရင်ဒီနေရာမှာrecord လုပ်နေတဲ့အပိုင်းတွေကိုဒီ scene မှာကိုကပြောစရာရှိတာတွေကိုတခြား program ဟို browser ဖွင့်တာတို့တခြားဟာတွေ run တာတို့ run ပြီးပြောနေရတယ်ပြောနေလို့ရတယ်အဲ့ကမှသူကအဲ့ဟာကို record လုပ်နေ display ကို record လုပ်နေမှာဒါကျွန်တော်နမူနာပြလို့ပေါ့နော်လုပ်နေပြီဒီညာဘက်ကဟာကိုသူက recording လုပ်နေရပါတော့ transition လိမ့်လိုက်မယ်ဒီခု media ဆိုတဲ့ဟာလေးပါအောင်လို့ media ဆိုတဲ့ scene လေးကို select မှတ်ပြီးတော့မှ transition နှိပ်လိုက်မယ်ခုနဒီဘက်ပိုင်းမှာပေါ်နေတဲ့ဟာဒီကျွန်တော်ကဒီ screen display ပြတဲ့ဟာတိုင်းပေါ်တာဒီတကယ်လောက်တော့မယ်ဆိုလို့ရှိရင်ကိုပြခြင်းတဲ့ဒီ browser ရဲ့ဟာလေးပေါ်နေမှာပါကို record လုပ်တဲ့ဟာတွေပါအဲ့တော့ဟိုမှာဆိုပါတော့ကျွန်တော် record လေးလုပ်ပြီးအဲ့ဒါသူ record လုပ်ပြီးတော့ streaming လုပ်တဲ့ပိုင်းတွေမှာပို့ပြီးထိရောက်တယ်ဗာလဲဆိုလို့ရှိရင်ဒီချိန်ကြလို့ရှိရင်ခဏ break ပေးတယ်ပေါ့ break ပေးတဲ့ချိန်မှာဘာဝင်လာ select မှတ်ပြီးတော့မှ transition နှိပ်လိုက်မယ်ခဏဒါ break ပေးတဲ့ချိန်မှာဒါလေးကိုသူတို့ relax လုပ်ဒီဘက်ဘယ်နေရာမှာလဲဆိုလို့ရှိရင်ဟောဒီ OBS ရဲ့ဒီနေရာမှာကျွန်တော်ပြန်စပြီဆိုလို့ရှိရင်ဒီ transition ကိုပြန်နှိပ်လိုက်တယ်နှိပ်လိုက်တဲ့အခါမှာကျွန်တော်ဒါဒီကိုပြန်ပြီးတော့ live ကိုပြန်ရောက် live ဆိုတာပြောမှဆိုရင်ဗီဒီယိုရဲ့သင်ခန်းစာနောက်တစ်ခုကိုပြန်ရောက်ပြီပေါ့နော်အဲ့ကောင်ပြန်သွားတယ်ပေါ့အဲ့လိုပုံစံမျိုးလေးလောက်တာအဲ့တော့ scene ပုံစံမျိုးလောက်တာလေဒါလိုပုံစံမျိုးလေးလောက်တယ်လောက်တဲ့အခါမှာ
ဒီဘက်က scene တွေတခုချင်းစီဖန်တီးတာနဲ့စိုးတွေကိုလိုတဲ့ဟာတွေထည့်တာမျိုးလုပ်တာအဲ့စိုးတွေထဲမှာကျွန်တော်က scene ကို scene ထက်ပြီးတော့ပေါင်းတာမျိုးတွေလုပ်လို့ရတယ်အဲ့တော့ scene ကို scene ထက်ပေါင်းတာမျိုးတွေပေါ့ဒါကအခု scene တစ်ခုထည့်ယူလိုက်မယ်အဲ့ scene ကဘယ် scene ကိုပေါင်းပါလဲဆိုရင်ဒီ scene လေးကိုနောက်ထပ်ဒီ scene 3ထဲမှာထည့်ဆိုတော့ scene 2ကို scene 3ထဲမှာထည့်ပါ okay scene 2ဆိုတဲ့ဟောဒီကောင်လေးကို scene 2ရဲ့ source လောက်ထားတဲ့ဒီနှစ်ခုအဲ့ဒါလေးကိုကျွန်တော်ဒီဟိုဟာထဲမှာထည့်ဒီထဲမှာထည့်ဒီ media ဆိုတဲ့ scene ထဲမှာ scene 2လေးပါတယ်ကျွန်တော်သူ့ကိုထည့်တာ media source လည်းပါတယ်ဒီ scene 2လည်းပါတယ်အဲ့ media source ကိုရွေးလိုက်လို့ရှိရင် media source studio mode ကိုခဏလေးပိတ်လိုက်မယ် media source image ဆိုတဲ့ဟာလေးရယ် video capture ရယ် sorry media scene ကိုပြန်သွားမယ် media scene ထဲမှာ media source ရှိတယ်အဲ့ media source လေးကိုအပေါ်ပို့တင်မယ် adjust လုပ်မယ်ဒီမှာလာပြီးတော့ကွာဒါကတော့ကိုယ့်ရဲ့ requirement အရပြင်ဆင်ရတဲ့ဘိုင်းတွေမှာကွဲလဲခြင်းတွေကွဲလဲပါမှာနော်အဲ့တော့ဒီမှာလာပြီးမှထားတယ်အဲ့ဒါဒီ scene 2လေးကိုဒါလေးထားလိုက်ပြီးတော့မှအဲ့ scene 2က media ထဲမှာလာပြီးအသုံးချမယ်ဟုတ်ပြီအဲ့ဆိုကျွန်တော်တို့ studio mode ကိုပြန်သွားကြည့်မယ် studio mode ကဒါကိုပဲရွေးထားလိုက်မယ်ဒီဟာကိုရွေးထားလိုက်မယ်ဒီဟာကိုရွေးထားလိုက်ဆိုရင်ကျွန်တော် recording ကို S နှိပ်လိုက်မယ် recording စနေကျွန်တော်အခု browser လေးဖွင့်လိုက်တယ်ပေါ့ browser လေးဖွင့်ပြီးကိုယ့်ရဲ့ဒီအကြောင်းအရာလေးတွေနဲ့ပြောလိုက်တယ်ဒါကတော့ recording လုပ်နေတယ်ပေါ့နော်လုပ်နေလို့ဆိုလို့ရှိရင်ဒီဘက်မှာကျတော့ဘာပဲဖြစ်သွားလဲဆိုလို့ရှိရင်ဒီဟိုပေါ့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာခဏ recording ကို T ဆိုပြီးတော့နှိပ်လိုက်မယ် recording ရက်သွားဘယ်နေရာမှာအသုံးတဲ့လဲဆိုလို့ရှိရင်တော့ဒီ recording ဒီဒီ studio mode ဒီ streaming လုပ်တဲ့ဘိုင်းမှာပို့ပြီးတော့အသုံးတဲ့ကျွန်တော်တို့ဒီဘက်မှာကျတော့ live streaming လုပ်တဲ့ခိုင်းပါပေါ့နော်အဲဆိုလို့ရှိရင်တော့အခုဒီမှာအခုstart recording ပြန်နှိပ်မယ်transition လုပ်မယ်ပြီးရင်ဒီဘက် stream တစ်ခုက media မှာပါပြီးသား media ပါပြီးသား stream လေးဒီကောင်လေးကို transition လုပ်မယ် start recording လုပ် yes အဲ့တော့ဒီမှာလာပြီးမှပုံမယ်သူအားလေးဖွင့်ကြည့်မယ်အဲ့တော့ဒါဒီဘာလဲဆိုလို့ရှိရင်ကိုယ့်ရဲ့ဖြစ်လိုက်မယ်နော် studio mode ဆိုတာလေးကသူကကနေရှားနဲ့မတူတာကြတော့ဒီမှာလာပြီးတော့မှ recording ပိုင်းကိုတစင်းပြီးလုပ်တဲ့အပိုင်းကိုလုပ်လို့ကောင်းတယ်ပေါ့နော်အဲ့ဒါလေးကတော့ studio mode မှာအဆင်ပြေဆုံးပဲကျွန်တော်တို့အဲ့တော့ step streaming ဆိုတဲ့ပိုင်းကတော့ကျွန်တော်တို့ခုနကိုကဒီ streaming tab ကိုတွားပြီးတော့မှပထမကျွန်တော်တစ်ခါပြောခဲ့သလိုပဲ streaming ကိုရွေးပြီးတော့မှ streaming key ကိုနှိပ်လိုက်လာတဲ့ပြန်နေတဲ့ကိုဒီဘက်မှာပြင်ထားခဲ့တဲ့ stream capture လေးတွေကိုတခုချင်းစီခုန studio mode ကနေပြီးတော့မှ transition နဲ့ချိန်တိုင်းဒီဘက်မှာကိုပြင်ဆင်ထားတဲ့ဟာတွေအကုန်လုံးဒီမှာလာထည့်ပြီးလို့ရကိုကပြောနေရင်းနဲ့ကျွန်တော်ကတော့ဘယ်ဗီဒီယို1လေးကိုဖွင့်ပြခြင်းပါတယ်ခဏနေလာလို့ရှိရင်အဲ့တော့ transition လုပ်လိုက်ဗီဒီယို1လောက်ထားတဲ့ scene plan ပြလိုက်လို့ရှိရင်ဒီမှာလာပြီးတော့ပို့အဲ့တော့ recording ဆိုတဲ့အပိုင်းမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီသူ့ကို minimize လုပ်လိုက်တဲ့နေရာနဲ့တဲ့အဲ့တော့ပထမအဆုံးနောက်ဒီဟာကိုအဆုံးသတ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီဟာလေးတွေကိုကျွန်တော် delete လုပ်ချင်တယ်နော် remove လုပ်ချင်တယ် yes sorryအဲ့တော့သူ့ setting မှာ sorry ဒီကတော့သူ့ရဲ့ default setting ကိုဟိုလုပ်လို့မရဘူး remove လုပ်လို့မရဘူးအဲ့တော့ဒီမှာရှိတဲ့ scene တစ်ခုမှာ source တစ်ခုမှာရှိနေတဲ့ဟာလေးတွေကိုတစ်ခုချင်းစီ remove ပြန်လုပ်မယ်ဒါတော့ audio တွေပါပြီးသားပေါ့နော်နောက်တစ်ခုကဒီမှာပါတဲ့ control pane လေးတွေကိုကျွန်တော်ကမလိုအပ်ရင်မလိုအပ်သလိုတခါတည်း split လုပ်လို့ရတယ်ဒီနည်းနည်းရှုပ်နေကိုကတော့ဒါလေးတွေပဲမြင်နေတာပေါ့အရေးမကြီးတဲ့ဟာလေးခဏဖယ်ထုတ်ထားမယ်ဆိုလို့ရှိရင်ရတယ်ပြန်ပေါင်းထားမယ်ဆိုလို့ရှိရင်လည်းရတယ်ဒီမှာ adjust လုပ်တာပေါ့နော်ဟုတ်ခုန adjust တိုင်းရတယ်အဲ့ဒါအောင်မှမဟုတ်ဘူးကျွန်တော်ဒီဘက်ကနေ view ကနေပြီးတော့မှ reset UI ကိုပြန်လုပ်လိုက်လို့ရှိရင်သူ့ရဲ့မူလအနေထားကိုပြောက်သွားမယ်အဲ့တော့ဒီဟာလေးတွေကိုကျွန်တော်
ဒီမှတ်ထားတဲ့အနေထားတိုင်းလေးတွေက menu တက်လေးကိုပြန်ပြောပါမယ် menu တက်မှာ show recording ကို recording လုပ်ထားပြီးတဲ့ဟာကိုပြချင်တယ်ဆိုလို့ရှိရင်နှိပ်လိုက်လို့ရှိရင်သူ့ရဲ့ source ကိုပြင်မြင်ရတယ်ကနေရှာလို့ဟိုဘယ်နဲ့ရှာလို့ရှာမှမသိတော့မဖြစ်ဘူးသူတန်းမြင်ရတယ် remix recording ဒါကတော့ကျွန်တော် recording ကိုbrowser ကနေလှမ်းပြီးမှဖမ်းတာအဲ့ဒါမသုံးပါဘူးsetting ကတော့အောက်မှာသွားလို့တည်ရတယ်setting folder ကတော့ခုနက January ဘာတွေဖွင့်ပြီးတော့မှပြင်တာတွေစင်တာတွေပေါ့နော်အဲ့တော့ဒါကတော့ဒီမှာ edit ဘိုင်းမှာလည်းပဲကျွန်တော်တို့အခုဒီဘက်က transform ဆိုတဲ့ဘိုင်းကဒီကို change နေတဲ့ဒီဘက်ကtransition လုပ်ချင်တဲ့ဘိုင်းတွေမှာသုံးတာမျိုးတွေရှိတယ်အဲ့တော့အခုဒီဘက်မှာ display capture ကိုကျွန်တော်ရေးလိုက်မယ် display capture ကိုရွေးလိုက်မယ် recording ဆက်လုပ်ပေါ့နော် automatic okay ပေါ်လာပြီနောက် video capture okay ကျွန်တော်ဘာမှသိမပြောင်းတော့ပဲねကျွန်တော်တို့တွေအခုဒီတိုင်းပဲဒါလေးတွေတော့ adjust လုပ်ပြရမှာเนาะကိုလိုချင်တဲ့အနေထားနဲ့အဲ့တော့လေးရောက်တော့မယ်ဒီလိုပေါ်လာပြီဆိုလို့ရှိရင်ဒီဘက်မှာtransform စာကိုလုတ်ချင်တဲ့ဒီဟာလေးကို select မှတ်ပြီးတော့မှ transform edit transform copy transform စသဖြင့်ဒီဟာလေးတွေကိုဘယ်လို rotate လုပ်ချင်တယ်လဲပေါ့နော်ဗီဒီယိုဖိုင်ကပြချင်တာကတော့သူ့ကိုတစ်စောင်းပြချင်တယ်ဒါ degree နဲ့ပြချင်တယ်စသဖြင့်screen လေးကိုအလယ်မှာထားချင်လို့ရတယ်လက်နဲ့ရွှေ့လိုက်ရတယ်ဒါ menu ဖိုင်ကတော့အဲ့တော့ menu ဖိုင်မှာတော်တော်များများပါဝင်တဲ့ဟာတွေကတော့ကျွန်တော်ဒီမှာတချို့ပါတဲ့ဟာတွေမှာပါပြီးသားတွေပဲဖြစ်တာပေါ့နော်အဲ့တော့ဒီက property ပုံစံမျိုးတွေနဲ့ပါပြီးသားတွေအဲ့တော့ဒီ property ကိုသွားလို့လည်းရတယ်ကျွန်တော်တို့ condition မှာတစ်ခုချင်းစီ property သွားလို့ကိုထည့်လိုက်တဲ့ source တစ်ခုချင်းစီရဲ့ဟာလို့ select မှတ် property ကိုသွားဘာလုပ်ချင်တာလဲဆက်ပြီးတော့မှရွေးလို့ရတယ်အဲ့တော့ဒါက recording လုပ်ဖို့ပိုင်းရပါတော့ recording လုပ်ဖို့ပိုင်းရအဲ့တော့သူ့ကိုဗီဒီယိုဖိုင်ကြီးကြီးနေတယ်အဲ့လိုလည်းမဟုတ်ဘူးနောက်ပြီးတော့သူ့ရဲ့ဒီ condition လို့ပဲcross လုပ်ချင်တယ်ဆိုလို့ရှိရင်သူ့ကို select မှတ်ကျွန်တော် order လေးနဲ့ order လေး key ကိုဖိထားပြီးတော့မှဒီလိုလေးဆွဲလိုက်ပေါ့ order key လေးဖိထား order key လေးဖိထားပြီးတော့မှဆွဲလိုက်လို့ရှိရင်ဒါကသူ့ကို cross လုပ်လိုက်ပြီကြိုက်တဲ့နေရာထားအဲ့လိုရတယ်ဒီလိုလေးထားလိုက်ရတယ် screen မှာသူပေါ်တဲ့အတိုင်းပဲသူပေါ်နေမှာပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာ s လို့နှိပ်နေတာနဲ့ screen recording လုပ်နေပြီသူ့ကိုအရင်ဦးဆုံး minimize လုပ်ပါ minimize လုပ်ပြီးတော့မှ screen recording လုပ်เลยရတယ်ဒါမှသာလေကိုပြချင်တဲ့အရာဟို PowerPoint လို့ပုံစံမျိုးပြချင်တယ်ဆိုရင်ဒီ screen တစ်ခုလုံးကိုဖမ်းနေရအောင် s နှိပ်လိုက်ပြီသူ record လုပ်နေကိုဖွင့်နေဖွင့်ပြီးတော့ပြလိုက်မယ်တီနှိပ်လိုက်ပြီဘာကွာခြားလဲဆိုလို့ရှိရင်တော့သူဒီ condition လို့ကျန်တဲ့လိုအပ်တဲ့ editing ဘိုင်းတွေအများကြီးသုံးလို့မရအောင်ဒါပေမဲ့ streaming ဘိုင်းမှာတော့အသုံးတယ်ပြီးလို့ရှိရင်scene တစ်ခုချင်းစီကို separate လုပ်ပြီးတော့မှကိုကtransition တွေချပြပြီးတော့ recording ကြိုတင်ပြင်ဆင်ပြီးတော့ပေါ့နော်လုပ်ပြခြင်းတယ်ဆိုလို့ရှိရင်တော့ရတယ်ကို record လုပ်ထားပြီးတဲ့ဟာလေးတွေကိုတခါလေး scene နဲ့မှာထည့်ဆိုပါတော့ခုကျွန်တော်ဒီကောင်လေးကို record လုပ်ထားတယ်အဲ့ဒါကိုကျွန်တော်က media source တစ်ခုပေါင်းခေါ်လိုက်မယ် media source လို့နှိပ်လိုက်မယ် okay လုပ်လိုက်မယ်အဲ့ media source လေးကိုကျွန်တော်ရွေးလိုက်မယ်ခုနဖန်တီးထားတဲ့ဟာနမူနာကိုဒီလိုဟာမျိုးပေါ့အဲ့ရဆွဲခေါ်လိုက်တယ်ကိုဒါကျွန်တော် recording လုပ်ပြီးသား file လို့သဘောထားလိုက်ပါတော့အဲ့ရလေး open ခေါ်လိုက်မယ် okay လုပ်လိုက်မယ်ဒီမှာထည့်လိုက်တယ်ဒါ recording လုပ်ထားတဲ့ file လေးအဲ့ဒါလေးကိုဒီ scene ထဲမှာထည့်လိုက်တယ်နောက်ထပ်တစ် scene မှာထည့်ပြီးတော့မှ studio mode နဲ့ကိုက transition တွေကိုဒါပြီးရင်ဒါလာမယ်ဟိုပြီးရင်လာမယ်ဆိုပြီးတော့မှထည့်ပြီးတော့ recording လုပ်နေrecording လုပ်နေနောက်ဆုံး scene တွေအကုန်လုံးပြည့်သွားပြီပြီးဆိုရင်အနည်းချုပ် stop recording လုပ်လိုက်တာနဲ့တကယ်လည်းသူဒီ recording ရဲ့ recording ကိုထပ်ပြီးလုပ်လာတဲ့ဟာလေးတွေဒီမှာလာပြီးတော့ပေါ်နေတယ်ဟုတ်နော်ဒီမှာလိုက်ပေါ်နေမယ်ဆိုတော့ကိုကရတယ်ဒါပေမဲ့ तू ကကွာခြားချက်ကတော့နောက်ဆုံးနှိုင်းရှင်းကြည့်မယ်ဆိုရင် condition တဲ့ဆိုင်ပေါ့တယ် free ဖြစ်တယ်ဒါပေမဲ့ edit ကတော့ condition လောက်တချို့ဟာလေးတွေ edit လုပ်လို့မရဘူး condition မှာကျတော့ recording လုပ်ပြီးသားဟာလေးတွေကိုကျွန်တော်ဘာလုပ်လို့ရမလဲဆိုရင် edit လုပ်လို့ရတယ်edit လုပ်လို့ရတယ်အဲဒီကွာခြားချက်လေးတွေနော်